بيسا دما أوبكا دمبوزين كدا أوبادا يا داو داندي بيسا تني دوغا بيسا دما غابا كوندو ديا دودي أوبكا دمبوزين كدا أوبكا دمبوزين ديا أوبادا يا تيبولا جيها داو داندي تيجا ليغو إي أوبكا دمبوزين ديا تيبولا جيدا ديجاو غام يوشي ဗဒ္ဓမိဇ္ဇာတ္တသင်္ခါရမိဇ္ဇာတ္တသတ္တသင်္ခါရကိလယနပုဂ္ဂလပရိဝဇ္ဇနတ္တဗဒ္ဓသင်္ခါရမိဇ္ဇာတ္တပုဂ္ဂလသေဝနာတ္တဒရာတိဗုဒ္ဓတ္တဟာကျနော်ဗဒ္ဓမိဇ္ဇာတ္တသတ္တဝါတို့အဘောဝဲအလဲအလဲနဲ့ဤသောဤသဘောတရှိသူဤအဖြစ်ဒီ၎င်းဝါသတ္တဝါတို့အဘောနဲ့လိလိရှုတ္တသောဤသဖြစ်ဒီ၎င်း သင်္ခါရမိစ္ဆာတ္တသင်္ခါရတို့အဘောဝဲအလဲအလဲ၌ဤသောသဘောရှိသူဤအဖြစ်ဒီ၎င်းဝါသင်္ခါရတရားတို့အဘောနဲ့လိလိရှုတ္တသောစိတ်ထားရှိသူဤအဖြစ်ဒီ၎င်းသတ္တသင်္ခါရကိလယနပုဂ္ဂလပရိဝဇ္ဇနတ္တသတ္တဝသင်္ခါရတို့ကိုမေမောတ္တသောပုဂ္ဂိုလ်ကိုရှောင်ခြင်းခြင်းရှိသူဤအဖြစ်ဒီ၎င်းသတ္တသင်္ခါရမိစ္ဆာတ္တပုဂ္ဂလဒေဝနတ္တသတ္တဝသင်္ခါရတို့အဘောဝဲ အလေအလနိုင်တည်သောစိတ်တော်တာရှိသောပုဂ္ဂိုလ်ကိုမြှွေခြင်းရှိသူဤအဖြစ်ဒီ၎င်းတရတိမုဒ္ဒတဝတ္တတဝသင်္ခါရတို့ကိုလိလိရှုတာသောပုဂ္ဂိုလ်ကိုမြှွေဆီကခြင်းရှိသူဤအဖြစ်ဒီ၎င်းတရတိမုဒ္ဒတာထို့ဥပ္ပကတံဘုရင်ဖြစ်ပေါ်လာခြင်း၌တသောမြတ်မြတ်သောဝင်သောစိတ်ထားရှိသူဤအဖြစ်ဒီ၎င်းဤဒီဤမေပင်စသမအင်္ဂါဘဂုံတို့တရားတို့သည် ဥပ္ပကတံဘုဇင်္ဂတဥပ္ပကတံဘုဇင်တရားဤဥပ္ပဒါယဖြစ်ပေါ်လာခြင်းကတဟောတံဒီဖြစ်ကြလေကုန်၏ဥပ္ပကတံဘုဇင်တရားဖြစ်ပေါ်လာစေတတ်တဲ့အကြောင်း၅ချက်မိဒံပြုတ်ထားနော်နံပါတ်၁ကတတ္တမစ္ဆတတ္တသတ္တဝါတွေအပေါ်၌အလေအလတ်မှစိတ်ထားရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ်လိလိရှုတတ်တဲ့စိတ်ထားရှိတဲ့ပုဂ္ဂိုလ်ဖြစ်ရမယ် ဘရဝါရီအပေါ်နဲ့အလေအလတ်စိတ်ထားတယ်လိလိရှုတတ်တယ်ဆိုတာကဘယ်လိုဟာလဲဒီချက်ကဟိုတဏိညာကပြောခဲ့တယ်လို့ဘရဝါရီကိုဂယုမစိုက်တဲ့စိတ်ထားမျိုးမဟုတ်ဘူးအယေးမစိုက်တဲ့ပုံစံလည်းမဟုတ်ဘူးအဖက်မလုပ်ခြင်းတဲ့စိတ်ထားမျိုးလည်းမဟုတ်ဘူးဂယုမစိုက်ခြင်းတဲ့စိတ်ထားအယေးမစိုက်တဲ့စိတ်ထားအဖက်မလုပ်ခြင်းတဲ့စိတ်ထားဒီစိတ်ထားလေးတွေကအကုသို့တရားပါ လောဘဒေါသမောဟမမနာတရားစွန့်အင်းကြောင့်ဖြစ်ပေါ်နေတဲ့စိတ်တွေစိတ်ထားတာဖြစ်နော်ခုဒီဥပ္ပခသရကတော့ကုသိုလ်လည်းဖြစ်နေတဲ့အကုသိုလ်လည်းဖြစ်နေသို့သော်ဒီနေရာမှာကတော့ဥပ္ပခသံဖို့စဉ်ကိုအခြေတည်ထားတဲ့အတွက်ကုသိုလ်ဖြစ်စေပါနော်ဒါတော့ဒီနေရာမှာဘရဝါရီအပေါ်နဲ့စိတ်ကိုအလေလတ်ထားနိုင်တဲ့စွန့်အင်းဆိုတာကဘယ်လိုဟာလဲဆိုတော့တဏ္ဍဒီဟာဂရဟိတ္တမစ္ဆတ္တံသမုဋ္
ောင်းတရားတို့သည်ဝိဟာကရိဟိနှမျိုးသောအချင်းများတို့ဖြင့်တတ္တမိဇာတတ္တတ္တဝါတို့အပေါ်၌အလဲအလံစိတ်တန်ရှိတဲ့ပုဂ္ဂိုလ်၏အဖြစ်ကိုသမုဒ္ဓါပိဋိဖြစ်စေ၏တတ္တမိဇာတတ္တအလဲအလံစိတ်တန်ရှိမှုကိုသမုဒ္ဓါပိဋိဖြစ်စေ၌သရဝရီအပေါ်မှာအလဲအလံစိတ်တန်နိုင်ဖို့အတွက်ဖြစ်ပေါ်စေနိုင်တဲ့အချင်းဟာနှမျိုးရှိတယ်နော်နှမျိုးကဘာ၄လဲဆိုတော့ဒွံအတ္တနောကမိနအကန္တဝအတ္တနောကမိနကမိတ္တတိအေသောဖြစ်အတ္တနောကမိနအကန္တဝအတ္တနောကမိနကမိတ္တတိဒွံကံကိလယတိတိဧဝံကမ္မတက္ကတပိစ္ဆဝက္ခဏိနသဗရမထထောတတ္တယဝနာတိသောတ္တကံကိလယတိတိဧဝံနိတ္တတပိစ္ဆဝက္ခဏိနသအချင်းရနှမျိုးအခြေရနှမျိုးကနံပါတ်၁ကပါလေဒွန်တင်ဒီအတ္တနောကမိနမိမိရဲ့ကံစွမ်းဟုံးကြောင့်အကန္တဝဤလုံလောကတို့ရောက်ရှိလာသည်ဖြစ်၍အတ္တနောဝမိမိရဲ့ကံစွမ်းဟုံးကြောင့်သာလျှင်အတ္တနောဝမိမိပင်လျှင်ကမိနကံစွမ်းဟုံးကြောင့်သမိတ္တိတမနွန်လောကတို့သွားရပြီလက်တံ
young Joseph, but it's at the move of the word, yeah. Shoot, have you seen the Yogi Yaga, that is a girl in Jalik and the Lily Nanako? No? Mimi, you do good, okay? A digger, Gandhiati. So, Gama, wizard, and Uba, dancing her at Gandhi, and her, no? You know, Gama, wizard, and Uba, dancing her at Gandhi, and her, a bankman, don't you know, wizard, and Uba, dancing her at so that a meeting do be middle. We judge him, Madujabu, the Nadia Madujabu, Uba Daniel Madujabu, Dinkarajin, Madujabu, Amiro, dude. You know, Yajami Mabuko that Waluna Jamas Rabramada, this I never got Nadia, though. Yaja Ami can eat it, you cannot eat. Mima Ami can eat it, you cannot eat go pummy, deliver Senate, Nayan Kala, I don't think. No? အစင်းစင်းပေါ့နော်အစင်းစင်းစိတ်နဲ့လို့သိရင်တော့ကလအမှုန်လေးတွေဖြစ်တော့ဒီအမှုန်လေးတွေကိုတက်ခွက်လိုက်တဲ့အခါမှာတမုန်တဟုံမှာပထဝီအဘောတိဇောဝါယောအစင်းအနတ်ယတဩဇာစသည်ဖြင့်တချို့သဘောတရားရှိကုတချို့သဘောတရားကိုကုတချို့သဘောတရားဆယ်ကုစသည်ဖြစ်သဘောတရားရှိကုကိုကုဆယ်ကုစသည်ပေါင်းစုတိဆောက်လိုက်ပါမှကလအမှုန်လေးတွေဖြစ်ဒီကလအမှုန်လေးတွေကို ပေါင်းစုတိဆောက်လိုက်ပါမှသံမွေဝင်ခြင်းတဲ့လက်သက်သွားရေးစားတဲ့သုံးဆယ်နှစ်ခုထားတဲ့အစုကိုရှိသုံးဆယ်နှစ်ခုထားတဲ့အစုဘုံတွေကိုအတိတ်ကကံစီမှန်သည့်အတိတ်အချို့တကျတက်စီလိုက်ပါမှရောက်ကြမိမှာခုခုတတ်သွားဆိုတော့ပေါ်လာဒါကယုတ်ပဲနံပိတ်မှာဆိုလို့ရှိရင်ဒုတိယကောင်ပဲသိစရိတ်တို့မြေဒီဝီထိလို့ခေါ်တဲ့ဏိယမှာလမ်းကြောင်းအတိုင်းဖြစ်နေတဲ့ ဝိဓိစိတ်တက္ကနာတခုတခုအတွင်းမှာစိတ်တည်ခြင်းကအနည်းဆုံးရှင်းလုံးပေါ့နော်အများဆုံးဆိုလို့ရှိရင်30 40 30 50 60ထိုက်တယ်လို့ဖြစ်ပါတယ်အဲ့ဒီလိုရှင်တွဲပြီးဖြစ်ပေါ်သွားတဲ့စိတ်တည်ခြင်းအဲ့ဒီယုတ်တရားတွေအဲ့ဒီဉာဏ်တရားတွေထဲမှာငါတို့ဘောရောက်ကြမိမှာပုဂ္ဂိုလ်တတ္တဝါဆိုတာကိုလိုက်ပြီးရှားခွေကြည့်လူနဲ့ပြမှာဆိုတာကိုရှားခွေကြည့်တော့ရှားခွေလို့မတွေ့ဘူးဘာကြောင့်လဲဒီ
ဖြစ်ပြီးတော့လည်းမရှိခြင်းမရှိခြင်းနှစ်ခုဤအလဲကောင်းမှန်တယ်ယာယီအခိုက်အတန့်အဖြစ်ဖြစ်ပေါ်နေတဲ့ဓမ္မသဘာဝယာယီကဘလို့ယာယီလဲလို့မင်းရင်တော့နံလောကကြီးလိုက်တော့အစက်ကံကိုအချင်းကလေးသိမ့်ခံပုံရင်သဘုံခန့်လောက်တော့တက်တန်းရှိတဲ့ယာယီယုတ်လောကကိုကြည့်လိုက်တော့တစ္ဆေကံကိုအကျင်ကလေး9000ခန့်လောက်ပုံရင်တဘုံခန့်လောက်သာတတန်းရှိလိမ့်မယ်ယာကြီးအဲ့ဒီယာကြီးအခိုက်အတန့်အဖြစ်တော့ပေါ်လာတဲ့ဓမ္မသဘာဝအဖြစ်အဲ့ဒီဓမ္မသဘာဝလေးကြီးကိုဓမ္မသဘာဝမှန်အတိုင်းမတိပဲယောကြမိမပုဂ္ဂိုလ်သတ္တဝလူနာဗြဟ္မစာတိဆိုသည်နော်ဒါနပြုနိုင်တဲ့စွမ်းအားရှိတဲ့နော်သီလသောက်တည်နိုင်တဲ့စွမ်းအားရှိတဲ့ဘာဝနာจิตတန်တူကိုပွားများအထောက်နိုင်တဲ့စွမ်းအားရှိတဲ့မျိုးကောင်းသားဖြစ်ရဘာလို့မျိုးကောင်းသမီးဖြစ်ရဘာလို့ဤသူတောင်းပန်းစင်မီအစရှိတဲ့လူဘဒါနဝတ္ထုတစ်ခုကိုပြုပြီးတော့သူတောင်းနေဆိုကြတယ်နော်ဘုရားကပရမတ္ထသစ္စာလည်းကပြောတော့လှမ်းပြီးပြောလိုက်တော့ဒါနပြုနိုင်တဲ့သီလသောက်တည်နိုင်တဲ့ဘာဝနာပွားများအထောက်နိုင်တဲ့မျိုးကောင်းသားမျိုးကောင်းသမီးဆိုတာရှိသလားမရှိဘူးဒါနသီလဘာဝနာတွေကိုသိနေတဲ့ကြောင့်ဉာဏ်ကြောကိုဘာမြအပ်ထုတ်နိုင်တဲ့အမျိုးကောင်းသားအမျိုးကောင်းသမီးတို့အတိမှားနေတဲ့ဘောကအဝိဇ္ဇာတို့အမျိုးကောင်းသားဘောသို့မဟုတ်တို့အမျိုးကောင်းသမီးဘောကိုလှမ်းပြီးတွေ့တတ်မဲ့တဲ့ဘောတွေကတဏှာသိက္ခာပြီးဆွဲနေတဲ့ဘောကဥပါဒ။အဲဒီအဝိဇ္ဇာတဏှာဥပါဒခံရပြီးတော့ဘုရားရှင်အပ္ပန်းစီမီလှူတဲ့ဆိုကြတယ်နော်။ပန်းစီမီလှူနေတဲ့ကုသိုလ်စေတနာအုပ်စုဖြစ်တယ်သင်္ခါရနော်အဲ့ဒီသင်္ခါရတရားတွေကချုပ်ပြတ်သွားတဲ့အခါယုံနာအစဉ်မှာနောက်တစ်ချိန်အကျိုးကိုပြင်ထိုင်တဲ့စွန့်ရင်ကမ္မတ္တိလေးယုံနာပြီးမှချုပ်ပြတ်သွားတယ်။အဲ့ဒီစွန့်ရင်ကမ္မတ္တိလေးကကံ။ပေါင်းလိုက်တော့အဝိဇ္ဇာ၊တဏှာ၊ဥပါဒံ၊သင်္ခါရအကံအကြောင်းငါးခုပေါ့။နာမည်တော့ကြည့်တယ်။နောက်တစ်ခုထပ်ပြောဦး။ဒီနေ့အလူရှင်လေးနော်။နဗ္ဗံတရောကဓမ္မောစွန့်နှုမဲတဲ့ကောင်းပြီနော်။သတ်စုတောင်းကြလေဘုန်းကြီးတွေဟင်လူဖြစ်လေလူတော်လူကောင်းနတ်ဖြစ်လေနတ်ကောင်းနတ်မြတ်ဖြစ်ခြင်းကိုဆိုကြပါစို့နမုနာနော်လူတော်လူကောင်းနတ်ကောင်းနတ်မြတ်ဆိုတာကပရမတ္ထသစ္စာနဲ့မရှိသလားမရှိလူတော်လူကောင်းနတ်ကောင်းနတ်မြတ်လို့အတိမှားနေတဲ့ဘောကအဝိဇ္ဇာ
တို့လူတော်လူကောင်း၎င်းနတ်မြတ်ဘုရားကိုတွေ့တတ်မှတ်နေတဲ့သဘောလေးကတဏ္ဏစိတ်ကပြီးစွန့်နေတဲ့သဘောကဟုတ်ပါတယ်ဒီအဝိဇ္ဇတဏဥပါဒံခံရပြီးတော့ဘုရားမူရှိတဲ့တန်ဃာတော်တွေနဲ့ကအရှင်ရောက်ပြီးလူရောက်ပြီးပရိသတ်အပေါင်းတော်ကောင်းတို့အဆုံးခဲ့ဘေဘောဇင်းချူချင်းရတာဖြာဖြာလေးကိုဆက်ကကြုံမဲ့ပြန်တယ်ဘာတွေဖြစ်လဲသင်္ခါရကုသိုလ်စေတနာအုပ်စုဖြစ်သွားတယ်ထို့ကုသိုလ်
ြင်းမမြုံနံပဲနဲ့ချုပ်ပြသွားပြီးတော့မဟုတ်ဘူးနောက်တစ်ချိန်အခါအခွင့်သိရင်မိမိတို့မျောလင့်တောင့်တနေတဲ့လူတော်လူကောင်းနတ်ကောင်းနတ်မြတ်ဘဝကိုရစေနိုင်တဲ့သွန့်အင်ကမ္မတ္တိလေးရုံနံအစီမှာမြုံနံပြီးမှချုပ်ပြသွားတယ်အဲ့ဒီသွန့်အင်ကမ္မတ္တိလေးကကံပေါင်းလိုက်တော့အဝိဇ္ဇာတဏှာဥပါဒံသင်္ခါရအစ္စဘဏ္ဍကဝိဇ္ဇာတနာဥပါဒံသင်္ခါရကံနဲ့အခုဒုတိယပြောတဲ့ဝိဇ္ဇာတနာဥပါဒံသင်္ခါရကံနာမည်တော့ကျူတဲ့အချင်းရချင်းတူတာမတူဘူးဝိဇ္ဇာချင်းလည်းမတူဘူးတဏှာချင်းလည်းမတူဘူးဥပါဒံချင်းလည်းမတူဘူးသင်္ခါရချင်းလည်းမတူဘူးကံချင်းကလည်းမတူကြပြန်ဘူးမတူညီတဲ့ဝိဇ္ဇာတနာဥပါဒံသင်္ခါရကံဒီကိုပြုစုပြောထောင်ထားတဲ့အတွက်အကျိုးပေးခြင်းကိုတူပါမလားမတူတော့ဘူးဒါကြောင့်သရဝရိဟာကံစံကြရတဲ့အတွက်ဒရဝရီစံကြရဒီကံဒီဘောကြောင့်စံကြရတယ်လို့ဒီဖန်ပြန်ဆန့်စစ်ကြည့်လိုက်တော့ဒီကံကိုခြံရံထားတဲ့အဝိဇ္ဇာတနာဥပါဒဏ်ကြီးစံကြရင်ကံလည်းစံကြသွားတယ်အဝိဇ္ဇာတနာဥပါဒဏ်ကြီးကလည်းဘောကြောင့်စံကြရတယ်လို့မြင်တယ်စိတ်ကစံကြရစိတ်စံကြရတဲ့အတွက်အဝိဇ္ဇာတနာဥပါဒဏ်ကြီးစံကြရတဲ့သင်္ခါရကံကြီးစံကြရချက်စိတ်စံကြရတဲ့အတွက်အဝိဇ္ဇာတနာဥပါဒံသင်္ခါရတို့ဆန့်ကျင်သွားတော့အဝိဇ္ဇာတနာဥပါဒံသင်္ခါရခံရန်ထတဲ့ဒီကံဟာလည်းဆန့်ကျင်သွားရပြန်နေစိတ်နေစိတ်ထားမတူညီတဲ့အတွက်ကံကိုပြုစုပြုထောင်ခြင်းအချင်းခါမှာစိတ်နေစိတ်ထားခြင်းမတူညီခဲ့တဲ့အတွက်ဒီကံကအကျိုးပေးတဲ့အခါမှာလည်းအကျိုးပေးခြင်းတူညီပါမလားမတူညီဘူးနော်ဒါကြောင့်ဦးဇင်းတို့ဒီနေရာမှာပြောနေတာကတွင်တင်သည့်အတ္တနောမိမိဤကံမေနကံကြောင့်အာကန္တဝဤလူလောကသို့ရောက်ရှိလာသည်ဖြစ်၍အတ္တနောမိမိဤကံမေနကံကြောင့်သာလျှင်ဂမိတ္တတိတမဏလောကသို့သွားရပြန်လိမ့်မယ်ဒါကိုလှမ်းသိရအတိတ်ကဝိသုပ္ပတောတဲ့ဝိဇ္ဇာတနာဥပါဒံသင်္ခါရကံကြောင့်နော်ဒီဘဝမိမိကိုယ်ပိုင်ကံကြောင့်မိမိဒီဘဝရောက်ရှိလာတာသူကလည်းသူကံကြောင့်ဒီဘဝကိုသူရောက်လာတယ်မိမိပြုရတဲ့ကံကြောင့်သူဒီလူဘဝရောက်တာပေါ့ကွာသူပြုတ်တဲ့ကံကြောင့်လည်းမိမိကဒီလူဘဝရောက်ရှိလာတာမဟုတ်ဘူးကိုယ်ကံနဲ့ကိုယ်လာကြလာပြီးတော့လည်းမိမိရဲ့ကံကြောင့်ပဲတမန်တော်လောကကိုသွားရအောင်မိမိပြုစုပြုထောင်နေတဲ့ကံကြီးကသွန့်အင်းနေမတူရင်နောက်တမန်တော်လောကမှာလည်းအကျိုးပေးခြင်းတူရမလားမတူဘူးသံဃာကရောက်ဖို့တချို့သိကောင်းနော်သံဃာကြီးကလည်းတစ်ဖက်ကအဆုံးသတ်အောင်မလုပ်နိုင်ဘူးနေ့စဉ်ကလည်းကာယကံဝစီကံမနောကံဒီကပြုစုပြုထောင်နေကြတယ်သောပြုစုပြုထောင်နေတဲ့ကာယကံဝစီကံမနောကံဒီမှာတချို့ကလောဘတက်တည်ခံရထားတယ်တချို့ကဒေါသတက်တည်ခံရထားတယ်တချို့ကမောဟတက်တည်ခံရထားတယ်တချို့ကအိတ်သားတွေခံရထားတယ်တချို့ကမိစ္ဆရိယာတွေခံရထားတယ်ခံရထားတဲ့သွန့်အင်းတွေကမတူတော့ဒီကံမှာအကျိုးပေးခြင်းကလည်းမတူဘူးညကပြောခဲ့တဲ့ပုံစံအတိုင်းပေါ့နော်ဇောတိကတစ်ဖြစ်အလောင်းဟင်အတို့ကြတော့မိမိပြုထားတဲ့ကံမှာလူချမ်းသာနတ်ချမ်းသာလူရှိစိတ်နတ်ရှိစိတ်ကိုတွေ့တဲ့တတ်မဲ့တဲ့လောဘလေးဆံရမထားဘူးလားဆံရတာအဲ့ဒီတက်ကလေးဆံရပြီးတော့ကံဒီကိုပြုစုပြုထောင်လိုက်တဲ့အတွက်ဒီကံကအကျိုးပေးတဲ့အချိန်ကမှဒီလူချမ်းသာနတ်ချမ်းသာခေါ်တဲ့စိတ်စိတ်နဲ့အပေါ်နဲ့တွေ့တဲ့တတ်မဲ့တဲ့လောဘတက်တဲ့အကောင်းမလားဘူးလားအကောင်းလာတယ်လောဘဆံရပြီးကံတခုပြုစုပြုထောင်ခဲ့ရင်ဒီကံကအကျိုးပေးတဲ့အချိန်ကမှလောဘကြီးတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဒါတတိထားဟုတ်တယ်မလားမာမီကရောက်ကိုကောင်းပါမနော်ဒီစည်းစိမ်နေကိုလွလန်းတောင့်တလို့ဒီသက်ရှိသမဲ့ကာမဝတ္ထုအစွတ်စုကိုလွလန်းတောင့်တတဲ့စိတ်ထားနဲ့ဒီကံကိုပြုစုပြုထောင်ထားခဲ့တာဖြစ်တော့ဒီကံကအကျိုးပေးတဲ့အခါဒီစည်းစိမ်ဥစ္စာသက်ရှိသမဲ့ကာမဝတ္ထုအစွတ်စုတွေနဲ့ကခွာနိုင်လားမခွာနိုင်ဘူးဒါကြောင့်လူလောကမှာတချို့ကြီးသားငမှုကဘလောက်ရောက်ရဲ့အဲ့ငမှုအနကဒီကမာကြီးခွာနိုင်လားမခွာနိုင်ဘူးဒီဒကမာကြီးကဒီကောင်ကိုဘလောက်ပဲပဲပဲဆက်ဆက်စမ်းနေဒီကောင်ကလည်းဒီဒကမာကြီးနဲ့ခွာနိုင်လား
မခွန်းနိုင်ဘူးဟမ်ဘာဖြစ်လို့မခွန်းနိုင်တဲ့ကံလေးတွေပြည့်စုံပြည့်ထောင်ထားကြရတယ်နော်တို့နဲ့တို့ကောင်းမှုကုသိုလ်ပြုပြီဆိုရင်အတိတ်ဘဝကတော့မမြင်သေးလို့ထားပါတော့အခုပြည့်စုံပါမှန်တော်မှကောင်းမှုကုသိုလ်ပြုပြီဆိုရင်ဘာလို့ကြလဲဒီစိတ်ချရင်လည်းအတူတူမှဟုတ်တယ်မလားဒီလဆောက်ဒီလည်းအတူတူမှကောင်းမှုဒါနတစ်ခုကိုပြုတယ်အတူတူမှအတူတူကောင်းမှုကုသိုလ်ပြုခြင်းနဲ့အတူတူဒီစိတ်ချခြင်းနဲ့ဆိုတဲ့ကဒီစိတ်ချခြင်းဘာကိုရှင်းတွဲနေအတူတူဘဝတိုင်းဘဝတိုင်းမှာအတူတူတွေ့တဲ့တက်မဲ့တဲ့စိတ်ဓာတ်လေးဆံရံနေရဆံရံနေတော့ဒီကံဒီကအကျိုးပေးပြီဆိုလို့ရှိရင်ဘဝတိုင်းမှာတွေ့ကြကြုံကြဆုံးရပြီမဲ့လို့ခွဲနိုင်တယ်ဆွမ်းအားတယ်တိတ်မရှိတော့မခွဲနိုင်တဲ့ဓာတ်ကြီးဆံရံပြီးတော့ဒီကံကိုပြည့်စုံပြည့်ထောင်တာဒါကလောဘဘက်ကတချို့ကြတော့ဒေါသတွေဆံရံပြီးတော့ဒီကံပြည့်စုံပြည့်ထောင်ထားပြန်တယ်ဒေါသဆံရံပြီးဒီကံကိုပြုစုပြုထောင်ထားရင်ဒီပုဂ္ဂိုလ်ကဒီကံကအကျိုးပေးတဲ့အကြောင်းဘာဖြစ်လဲဒေါသတိတ်ကြီးတယ်အလောကဘလူးတို့ရှိဖို့နော်ဒေါသတတိကနည်းနည်းလေးထိလိုက်ချင်တယ်မရဘူးသူပြင်းထန်တယ်အလားတူပဲဒေါသကြီးနေတဲ့ပုဂ္ဂိုလ်တိုင်းဒီကံကိုပြုစုပြုထောင်ခဲ့တဲ့ကဒေါသကြီးလိုက်ပြီးဆံရံပြီးတော့ဒီကံကိုပြုစုပြုထောင်ထားတယ်တချို့တချို့တရားဝင်ကြတော့မောဟတက်ပြီးဆံရံပြီးတော့ကံကိုပြုစုပြုထောင်ထားတယ်ဘယ်လိုမောဟလဲခொနကယောက်ျားမိမပုဂ္ဂိုလ်သားတွေလူနာပြမတကယ်ထူးခြားရှိတယ်ဆိုတဲ့အတိမှန်နေတဲ့အဝိဇ္ဇာတွေကသိအင်းအားကောင်းအမှန်တရားတွေကိုတစ်ခါကညွန်ကြားပြတ်တာပြင်မဲ့လို့ဒီအမှန်တရားကိုလက်ခံနိုင်တဲ့အစွမ်းအင်တွေကညွန်နေပြီညွန်နေနေတဲ့အခါကျတော့ဒီအဝိဇ္ဇာခြေတန်းတင်ပြီးတော့တာကောင်းမှုကုသိုလ်တွေဘာညာရမဟုသူများလောက်တော့လုံးစီချတာအဲ့ဒီလိုပုဂ္ဂိုလ်တွေမှာမောဟကမျက်တော့အဖြစ်ဆင်ရန်ထက်တော့ဒီကံကအကျုပ်ပေးပြီဆိုလို့ရှိရင်ဒီပုဂ္ဂိုလ်ဒီမောဟကြီးတဲ့ပုဂ္ဂိုလ်ဖြစ်တယ်။အမှန်တရားကိုသူ့ကိုသူတော်ကောင်းကြီးကအဋ္ဌညာပေးပေမဲ့လို့လက်ခံနိုင်တဲ့စွမ်းအင်မရှိဘူး။ဒါကြောင့်ဒီကကြီးတွေမောင်ကြီးကရောက်ကောင်းတယ်ဆိုတော့ဦးဇင်းသာပြောတာ။သစ္စာလေးပါးနဲ့စတဲ့တရားစကားဟောလိုက်။ဒီတရားစကားကိုခံယူနိုင်တဲ့စွမ်းအင်ဒီမောဟထူကျွန်းနေတဲ့ပုဂ္ဂိုလ်ဘယ်လိုမှမရနိုင်ဘူး။ဒီမောဟထူကျွန်းနေတဲ့ပုဂ္ဂိုလ်ဒီသစ္စာလေးပါးနဲ့စတဲ့တရားစကားကိုခံယူနိုင်တဲ့စွမ်းအားမရှိဘာဖြစ်လို့အတိတ်ကဒီလူ့ဘဝရောက်ကြောင်းကံကိုပြုစုပြိုးထောင်ခဲ့တဲ့အချိန်ခါကသူကမောဟဓာတ်တွေကသိဆင်းရဲထားတဲ့သိအကောင်းတွေဒီကံမှဆင်းရဲထားတဲ့မောဟတွေကသိအကောင်းတော့ဒီကံကအကျိုးပေးတဲ့အချိန်ခါမှာဒီမောဟဓာတ်တွေကလာပြီးတော့အကုန်ကြီးအနေနဲ့ဖုံးလန်းထားသစ္စာလေးပါးနဲ့စတဲ့တရားစကားကိုဟောကြားလိုက်တဲ့ဒီပြညာတဲ့သူကနာရမခိုင်းဆိုင်တဲ့စွမ်းအားရေမရှိတော့ဘူးခန္ဓာငါးပါးအကြောင်းတစ်ခါတည်းဥစဉ်ခေါ်ကြည့်ဟောလိုက်တဲ့အခါမှာတချို့ဝိပန်တန်လေးတွေကဘယ်လိုထွက်လာလဲဘာခန္ဓာငါးပါးလဲဟောဘာခန္ဓာငါးပါးလဲဆိုတော့သူကခန္ဓာငါးပါးအကြောင်းကိုဟောလိုက်တာကိုသူ့မှာခိုင်းဆိုင်တဲ့စွမ်းအားကမရှိတော့ဘူးဆိုတော့သိရတယ်မရှိတော့ဘူးဆိုတော့သူ့မှာမောဟတတ္တိကတော်လေအကောင်းကြီးဒါကသူ့ရဲ့ကံကြောင့်သူကဒီဘဝလူလူလာဖြစ်တာ။သူ့ရဲ့ကံစွမ်းအင်ကြောင့်ဒီဘဝကိုရောက်ရှိလာတာသူ့ရဲ့စွမ်းအားလေးကဒီခိုင်းတဲ့စွမ်းအားလေးသူ့မှာမပါဘူး။မပါတဲ့အတွက်တချို့တချို့သရဝရီဖျက်ရှင်နဲ့တွေ့တဲ့ကျုံနဲ့အဆုံးနဲ့အချင်းခံမှာတရားမခေါ်တော့ဘာဖြစ်လို့လဲ။သစ္စာလေးပါးနဲ့စတဲ့တရားစကားဟောကြားပေးပြီးမဲ့သူ့မှာခိုင်းယူနိုင်တဲ့စွမ်းအားလေးကမရှိတော့ဘူး။စွမ်းအင်ကြီးကုန်နေပြီ။ဆုံးကြပါစို့အနည်းစားဆုံးဖြစ်တဲ့ပါဠိလေးရက်ကအရှင်ပေါ့လောကမှာအခေါ်များနေတာကပရလဲစင်နော်သစ္စာလေးပါးနဲ့စတဲ့တရားစကားခံယူနိုင်တဲ့စွမ်းအားမရှိဘူးသူ့မှာဝေယဝိသကုသိုလ်လောက်တယ်ပဲကျင့်နိုင်ရမယ့်ဘဝမျိုးဖြစ်တယ်ဒီကုသိုလ်လောက်ပဲဖြစ်ရှိနေတယ်ပြင်နေတော့သစ္စာလေးပါးနဲ့စတဲ့တရားစကားကိုခံယူနိုင်တဲ့စွမ်းအားတွေမရှိတော့သစ္စာလေးပါးနဲ့စတဲ့မျိုးစေ့ကိုသူ့ထူထောင်ပေးလို့ရမလားမရဘူးဘာဖြစ်လို့လဲရေပုံရအဖြစ်သိစံဘွားရောက်တဲ့သရဝတိဒီမောဟတသိပြီးတော့ထူပြောကြတယ်ငါရီကြည့်ဘိုက်ကွန်တစ်ခုမှမိပြီဆိုရင်လွတ်အောင်ညှုံနိုင်တဲ့စွမ်းအားမရှိတချို့ကနည်းနည်းလေးတက်ပြီးတော့မိနေတာတချို့တငါဒီညှက်ဆက်ပြီးတော့ဦးဇင်းကိုပြောဘူးနည်းနည်းလေးညှိနေတာကိုသူတို့ညှုံနိုင်တဲ့အသိဉာဏ်သူတို့မှာမရှိဘူးဒီနေရာဒီလိုသွားလို့ရှိရင်ဒီလိုဒုက္ခရောက်မယ်ဆိုတဲ့အတိညာဒိဋ္ဌံကတော်တော်အားနေနော်အဲဒီလိုအားနေတဲ့ဒိဋ္ဌံဘွားတွေကအခြေခံထားတာကမောဟထူပြောမှုအခြေခံတယ်အဲဒီလိုဒိဋ္ဌံဘွားရောက်ရှိတာလည်းဘယ်လိုအကြောင်းကြောင့်လဲ
မိမိပြုတ်ထားတဲ့ကံကြောင့်တည်းဒီလိုဘဝမျိုးကိုရောက်ရှိတယ်ဒီနေ့တိရိစ္ဆာန်တစ်ကောင်ဆိုကြသူတောင်းကြီးကရောက်ဝင်နော်လွန်ခဲ့တဲ့3-4ရက်လောက်ကဒီခွေးတစ်ကောင်ကိုတတိတော်ပြုတ်ပြီးခွေးကတုံတုံကြီးဖြစ်နေပြီကတုံကြီးဖြစ်ပြီးတော့ခြေတော်လက်တစ်ဖက်ကလည်းထောက်နိုင်တဲ့သွန်းရင်မရှိတော့ဘူးသူ့ကိုယ်မှာလက်ပြီးကြည့်လိုက်တော့လည်းဒဏ်ဒဏ်ချက်တွေကဘာမှသိကြည့်ပြောပါလို့哦ပေါက်ပြင်းနေတာမတွေ့ရဘူးဘယ်လိုကြောင့်ဒီယောဂရရှိလာခဲ့တယ်ဆိုတာလည်းခံမှန်းလို့မရဘူးပြောကျင်တဲ့အချက်ကတော့အဲ့ဒီခွေးကိုသနာကျင်နာမဲ့ပုဂ္ဂိုလ်ဘယ်လိုရှိသလဲလို့ဥစဉ်ကနည်းနည်းလေးအကြက်ခတ်ကြည့်။တူမမရှိကြဘူး။သူ့ကိုဘယ်လိုစိတ်ကူပေး။ကုပေးလို့လည်းကုပေးတတ်တဲ့ပုဂ္ဂိုလ်ဒီပေးတတ်တဲ့ရှိခြင်းမှရှိ။ကုပေးခြင်းနဲ့စိတ်ထားလည်းရှိခြင်းမှရှိကြမယ်။ဒီနေ့တော့ကွယ်လွန်သွားတယ်။ကွယ်လွန်သွားတော့အတုပချမဲ့ပုဂ္ဂိုလ်မရှိတော့ဘုန်းကြီးကအလုသမားတွေကိုပဲမေတ္တာရက်ခံပြီးတော့တုတ်တမအတုပချပေးဖို့ညကြပြလိုက်ရဟုတ်တယ်မဟုတ်လားအဲ့ဒီလိုဘဝမျိုးပေါ့မိမိတို့ရောက်ရှိသွားခြင်းဘယ်လိုအကြောင်းကြောင့်ဒီလောကပြောခဲ့ကြည့်ပြီဒါနတခုကောင်းမှုကုသိုလ်တခုပြုတဲ့ပြင်အချင်းခါမှာသီလတည်းဟုသောမြေပေါ်မှာခင်ခင်မြဲ့မြဲ့ရပ်တည်ပြီးတော့ပြုခဲ့တဲ့ဌာနမဟုတ်မဟုတ်သီလတည်းဟုသောမြေပေါ်မှာရပ်တည်ပြီးခင်ခင်မြဲ့မြဲ့ပြုထားတဲ့ဌာနမဟုတ်တဲ့အပြင်မောဟတက်တိကတိတ်ပြီးသူပြောနေတယ်။ဘာရင်ညာရဲ့တော့မသိဘူး။သူများရောင်လို့ရောင်အမောင်းတောင်မောင်းမြောင်မှမသိဆိုတဲ့ပုံစံနဲ့ကံကြီးကိုသူကအပြည့်စုံပြုထောင်ထားတယ်။သူများဥပုသ္ဆောင်းတယ်မြင်တော့တောက်ပြီးတော့ဥပုသ္ဆောင်းလိုက်တာပဲ။ဥပုကတော့သူ့ရှင်မှာရှိခြင်းမှရှိ။သူများပန်းလူလို့ကိုပြောသူလိုက်တယ်။သူများရှင်မင်းလူလို့ကိုလည်းပြောသူလိုက်တယ်။နားလေတဲ့တက်တိနားလေတဲ့သွန်အင်းတွေကသူ့မှာပန်းမှာမပါသွားဘူး။ဒီကြဲမှာတိလာတိဟုသောမြေပေါ်မှာယက်တီဟုကလည်းမရှိကိုကျင့်တိလာတိကလည်းပြည့်စုံနေပြန်တယ်ကိုကျင့်တိလာကပြည့်စုံပြီးတော့တိလာတိဟုသောမြေပေါ်မှာယက်တီဟုမရှိပဲကောင်းမှုကုသိုလ်တစ်ခုပြုလိုက်တဲ့အခါဒီကောင်းမှုကုသိုလ်ဒီလူချမ်းသာနတ်ချမ်းသာကိုပြိနေတဲ့သွားအားမရှိတိရစ္ဆာန်ဘောကဲ့သို့ထိုထိုမောဟထုပြောတဲ့ဘုံဌာနဘုံဘောခန္ဓာ၅ပါးကိုသာအကျိုးပေးနိုင်တဲ့သွားအားဒီလေဓာတ်တော်ဒီကကြီးကောင်းမှုကုသိုလ်ကိုအရင်ပြုဖို့သိမကောင်းဘူးနော်မိလာတိဟုသောမြေပေါ်မှာခင်ခင်မြတ်မြတ်မရက်တည်နေနေတော့ဒီကောင်းမှုခဏဖြစ်တဲ့ဆိုင်ချတဲ့ကောင်းဒီလာတိဟုသောမြေပေါ်မှာရက်တည်နေနေဆိုရင်တော့ဒီကောင်းမှုပြုကြပါဒါကတော့သိအဖို့တတ်နော်သို့တော့ပြည့်စည်ကြောကြီးများကတော့ဈိကုတ်ပြီးတော့နတ်ပြည်တင်တဲ့ပုံစံလေးတော့လှုပ်ပေးထားတယ်ဘယ်လိုလှုပ်ပေးထားလဲရည်သက်ချရမယ်ဆိုလို့ရှိရင်အဲ့တုန်းကတော့ဘာပဲဖြစ်ဖြစ်ရည်သက်ချရမယ်ဆိုရင်ကဲငါဘက်တိကခံစားကြည့်တယ်ဟုတ်တယ်လူတော့ပြီးနေပြီခမရည်သက်ချရမယ်ဆိုတော့ငါဘက်တိကစောင့်ကြည့်ခိုင်းဘာကြီးရကျက်ရှိတယ်ဆိုတော့ဒီလာကြီးဟုတ်တော့မြေပေါ်မှာယက်တည်ပြီးပြုစုပြုထောင်နေတဲ့ကောင်းမှုကံကအကျိုးပေးတဲ့နေရာမှာအဆင့်မြင့်နေစွာကိုသဘောပေါက်ဒီတော့ဒီအလွှင်းရှင်မှာဒီလာကြီးဟုတ်တော့မြေပေါ်မှာနောက်တော့ကမယက်တည်နိုင်မှုသာခုလို23ချက်အမြတ်ပြေဝေတဲ့အချိန်လေးမှာတော့ဒီလာတိဟုသောမြေပေါ်မှာယက်တည်ပြီးတော့ကောင်းမှုကုသိုလ်ပြုပါစေ။ဒီမေတ္တာကရုဏာရှင်းထားပြီးတော့ဒီလာဆောက်ကြည့်ခင်ရတာ။တကယ်တော့လူရှင်ဘက်ကဒီနေရာမှာရှိဖို့သိကောင်းမိမိအလှူဒါနတခုပြုတော်မယ်ဆိုရင်လူဘဝတို့လေးနေခြင်းနေပခြင်းညခြင်းညပါစေ။စင်စင်ကြဲကြဲတရားတော်နိလပ်ပြီးကြာဖို့ရရှိတဲ့ပစ္စည်းဝတ္ထုကိုရှင်းအောင်ပထမကြိုးစားရ။ကျိုးစားပြီးတော့ဒီပစ္စည်းဝတ္ထုယူတော့မယ်ဆိုရင်လူမဲ့နေ့မှာစောစောစီစီဆက်ပြီးတော့အ ਨੇ ဆုံးသွားနေငါဘတိလာဆောက်ကြည့်ရငါဘတိလာဆောက်ကြည့်ပြီးတော့တိလာတိဟုတော့မြေပေါ်မှာယက်တည်ပြီးတော့ဒီနေ့မှာဒါနပြုပြီးစင်ကြဲတဲ့ဒီဒါနဝတ္ထုလေးယရဏသုံးထံကံကံဤအကျိုးကိုတကယ်သက်ဝင်ယုံကြည်နေတဲ့ကမ္မတက္ကရာတမ္မာတိဋ္ဌိဉာဏ်ရှိသောပြုပြီးတော့ဒီလင်းနဲ့စိတ်ဓာတ်ကိနဲ့ယူကြည့်ပါနော်ဒီဒါနကအကျိုးပေးခင်မဟာဖလားဤကျေဖွံ့ဖြိုးမြတ်မြတ်တဲ့အကျိုးပေးတော်တော်အလုကံပုဂ္ဂိုလ်ဘက်ကသီလရှိရင်ပိုပြီးကောင်းနှစ်ဖက်လုံးအင်္ဂါစုံသွားတယ်အလုကံပုဂ္ဂိုလ်ဘက်ကသီလမရှိဘူးပဲဟာမိမိဘက်ကသီလရှိကြတယ်ဆိုရင်တော့ဒါယကတော်ဝိတုစတိတကားကြောင့်စင်ကြယ်သွားတယ်ဒီအလုဒါနကဤကျေဖွံ့ဖြိုးတဲ့အကျိုးကိုပေးနိုင်တယ်လို့ဆိုလိုတယ်နမောနာထုံထောက်ပြတဲ့ဒါကတော့ဝတ္တန္တရာမင်းကြီးရဲ့ထုံထောက်ပြထားပါတယ်။ဝတ္တန္တရာမင်းကြီးကသံယူတော်ပြည့်စရာကိုအလုကံဖြစ်တဲ့ပုံနာတွေလက်ကိုအနှင်းပြီးလှူဒါန်းလိုက်တဲ့အခါပုံနာတွေကသီလမရှိတဲ့ပုံကိုယ်တွေဖြစ်နေတယ်
ဒါပေမဲ့ရှင်မီတော်ပြည့်စည်သည်ဟူသောတရားတော်ဤနှင့်ရှားဝင်ရရှိအပ်သည်လူဘဝတို့ပြည့်စည်စုကိုသီလသည်ဟူသောမြေပေါ်မှာယက်တည်ပြီးတော့ကံကံရဲ့အကျိုးကိုတဝင်ယုံကြည်နေတဲ့ကမ္မတက္ကရာသမာဓိဖြင့်ဉာဏ်ရှိသောရှိတဲ့တရားဖြင့်ကြည်လင်တဲ့စိတ်ဓာတ်ဖြင့်ထူထောင်လိုက်တဲ့အခါဒီဌာနရဲ့စွန့်အင်းသည်အစစ်အတတ်အမြင့်ဆုံးအကျိုးကိုမပေးနိုင်ဘူးလားလို့မေးတော့ပြင်းနေတယ်။ဘယ်လောက်အထိအစစ်မြင့်တဲ့အကျိုးလဲလို့မေးတော့သဗ္ဗညွတ်တဲ့ဉာဏ်ဆိုတဲ့အကျိုးကိုရအောင်ဆုံးရပြီဟင်ရေဒီတဲ့မြင့်တဲ့အစဉ်အစီအောင်မလားမရှိမိမိဘက်ကသင်ပြဖို့ကြိုးတယ်အလားတူပဲနောက်ဆုံးပိတ်အနေနဲ့သမ္မာချက်ခံရတဲ့အလူဒါနတစ်ခုကတော့မာရသမီးရောဇာလိနဲ့ကနာစိန်တို့ကိုသူစကားပုံနှံကိုစွန့်လွတ်လူဒါနလိုက်တဲ့အလူဒါနဒီဒါနသည်ပါရမီတွေမှာနောက်ဆုံးပိတ်ဒါနတစ်ခုဖြစ်သွားတယ်ပါရမီစုံကြီးတဲ့ပါရမီအင်အပြည့်ဖြစ်သွားတဲ့ဒါနနောက်ထပ်မဖြစ်တဲ့သဗ္ဗညုတ်တဉာဏ်ရတော့အလူကံဖြစ်တဲ့သုစကပုံနာကိုလက်မြှောက်ပြီးကြည့်လိုက်တော့သီလမရှိတဲ့ပုဂ္ဂိုလ်ပဲဒုသီလပုဂ္ဂိုလ်ပဲဒါပေမဲ့လို့အလူပင်းနေတဲ့ဝန္တရမင်းကြီးပဲလက်ကြည့်လိုက်တော့လေသီလရှိတယ်တရားတော်သီလဖြင့်ကြောက်ဝင်ရရှိတဲ့လူဘဝတို့ပြည့်စုံစုကလည်းဖြစ်တယ်ကြီးလင်းတဲ့စိတ်ထားကလည်းဖြစ်ကံကံအကျိုးကိုတော့ဝင်ယုံကြည်နေတဲ့ကမ္မတက္ကရာသမာဓိဉာဏ်ကလည်းဖြစ်သွားရှိတယ်ဒီတော့ရှိပြီးတော့ယုံကြည်တဲ့သရတရားပြတ်ထန်းဒီအင်္ဂါလေးချက်စုံညီနေတဲ့အတွက်ကြောင့်သူလှူနေတဲ့အလူဒါနဒီသဗ္ဗညွတ်တဲ့ဉာဏ်ဆိုတဲ့သူမျောလင့်တောင့်တအနေနဲ့အကျိုးတစ်ခုမရနိုင်ဘူးလားရနိုင်သွားတယ်စုံညီသွားတယ်ပါရမီတွေစုံသွားနော်ဒါကြောင့်မိမိတို့ကအကျိုးတစ်ခုကိုလိုလားတောင့်တတယ်ဆိုလို့ရှိရင်တော့မိမိတို့ဘက်ကအမှတ်တမဲ့ဒါနတစ်ခုမပြုဖြစ်ဘူးညမဲ့ကြံစီစေကုပြီဆိုရင်တော့ဒီလူဘဝတို့ကိုစင်ကြဲဤမစင်ကြဲနည်းနည်းဆန့်ကြည့်ဆန့်စစ်ကြည့်မစင်ကြဲတဲ့လူဘဝတို့ထူလိုက်တော့ဘာဖြစ်မစင်ကြဲတဲ့အကျိုးတရားတွေညောင်းတခင်ရရှိနိုင်တယ်အရောရောအလွန်တော့နော်သီလတည်းဟုသောမြေပေါ်မှာယက်တည်ပါအ ਨੇ ဆုံးပမာဏအဖြစ်ဒါနလှူမဲ့နေ့မှာသီလတည်းဟုသောမြေပေါ်မှာခံခြင်းနည်းနည်းယက်တည်ပါဒီစက်ချမှာသီလဆောက်တည်တဲ့ပုံစံလေးတော့မဖြစ်စေမီလာဒီဟူသောမြေပေါ်မှာယက်တည်ပြီးတဲ့အချိန်ကကြတော့မှစီလင်းနဲ့စိတ်ထားပြီးသူကြည့်ပါဒီဒါနကအစင်းမြင်တယ်နော်အဲဒီတော့အစင်းမြင်တယ်ဆိုတာကမိမိကမမသမောဓိဉာဏ်ကိုအလိုရှိခဲ့ရင်ဘုရားကဝေသန္တနာမင်းကြီးတို့လိုပေါ့သမသမောဓိဉာဏ်ရနိုင်တယ်ပိစိကဘောဓိဉာဏ်အလိုရှိခဲ့ရင်လည်းဒီဒါနကပိစိကဘောဓိဉာဏ်ကိုရအောင်တွန်းဆောင်ပေးနိုင်တယ်ဧကတဝကဘောဓိဉာဏ်မဟာတဝကဘောဓိဉာဏ်ပဂတိတဝကဘောဓိဉာဏ်ခေါ်တဲ့တဝကဘောဓိဉာဏ်တစ်ခုကိုလိုလားတောင်းတခဲ့ရင်လည်းမိမိမျှော်လင့်တောင့်တနေတဲ့ဒီသာဝကဘောဓိဉာဏ်ကိုရောက်အောင်စွန့်ဆောင်ပြနေတဲ့အစွမ်းအားရှိတယ်နော်သူ့ရဲ့တောင်းကသူ့အဆင့်မြင့်မှစွန့်ဆောင်ပြနေတယ်အဆင့်ကနေပြီးသီလတည်းဟုတော့မြေပေါ်မှာယက်တည်ဖို့မရှိဘူးဆိုလို့ရှိရင်ခဏကဘာဖြစ်သွားလဲအဆင့်နေတဲ့ဌာနတတိယဆံဘောတို့လိုအဆင့်နေတဲ့ဘုံဘောတစ်ခုမှမှဒီဌာနကတော့ပြီးအကျိုးပေးနိုင်မယ်နော်ဒါကြောင့်မိမိတို့ရဲ့ကံကြောင့်ဒါလျင်သရဝတိတိဒီလူလောကရောက်ရှိလာကြတယ်မိမိတို့ရဲ့ကံကြောင့်ဒါလျင်တမန်တော်လောကကိုလည်းတစ်ခါပြန်ပြီးတော့သွားကြရအောင်ပါဖြစ်တယ်ဒါကမောဟတ္တအခြံဘုံနဲ့ပတ်သက်ပြီးပြောနေတာနော်တခါတလေဣဿတ္တအခြံပြီးတော့ကံဉာဏ်ပြည့်စုံသို့ထောင်းကိုရတ္တမနာလိုတဲ့စိတ်ဓာတ်ကြီးကအခြံထားတယ်ကိုရတ္တမနာလိုတဲ့စိတ်ထားနောက်တစ်ခုဘုံချင်းရှင်းပြန်လိုတဲ့စိတ်ထားမာနရိခြံထားမာနရိခြံရံပြီးတော့ထုံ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 နဲ့ထုံသွနေတဲ့စိတ်ဓာတ်အတားယူခြင်းနဲ့စိတ်ဓာတ်ဖြင့်ပြူတယ်အတားယူခြင်းနဲ့စိတ်ဓာတ်ဖြင့်ပြူတဲ့အပိုင်းမှာပေါ့နော်ဆိုရွေးစကားလေးတစ်ခုတော့ရှိဆရာမြောက်တော့တကားမွေးတယ်တကားမြောက်တော့ဆရာလဲတယ်ဆရာကနေပြီးတော့ကိုယ်တကားကိုအကြီးကျယ်မြောက်ပင်ပြီးတော့တရားတွေဟောပေးအကြီးကြီးမြှောက်ပေးလိုက်တော့တခါကလည်းဝမ်းသာပြီးတော့မြှောက်ကြိုက်ထားတဲ့စိတ္တမရအကုန်သွန်လှူလိုက်တော့ဖြစ်သွားတယ်မွဲသွားတယ်တခါဘက်ကလည်းတခါကိုယ်ဆရာတရားဟောသိကောင်းတယ်ပေါ့အကြီးကြီးမြှောက်လိုက်မြှောက်လိုက်တဲ့အခါဘုန်းကြီးကလည်းအမြှောက်ကြိုက်ကြိုက်နဲ့အကြီးကြီးတရားတွေပြီးဟောလိုက်တော့ဖြစ်လဲလဲတာပဲဟုတ်တယ်မလားဒါကြောင့်ဆရာမြှောက်ရင်တခါမွဲတယ်တခါမြှောက်တော့လည်းဆရာလဲတယ်ဆိုပြီးဆိုရွရှိအဲ့ဒီအတိုင်းပဲအမြောက်ကြိုက်တဲ့ပုဂ္ဂိုလ်တွေတခါတည်းကကောင်းမှုကုသိုလ်ပြုတဲ့အခါမှာမရှိဘူးလားရှိသူတော်ဘာတဲ့အတန်ယူခြင်းနဲ့စိတ်ဓာတ်ဖြင့်ဌာနတစ်ခုပြုသူကတသိန်းလှုံရင်ငါကနှစ်သိန်းလှုံမယ်
ဒုက္ခတထောင်လုံးရင်ငါကနှစ်ထောင်လုံးပဲဒုက္ခတရားလုံးရင်ငါကနှစ်ရလုံးပဲဆိုပြီးနည်းနည်းလေးအတ္တယုတင်တဲ့စိတ်ကြောင့်ဒါနတခုပြုအဲဒီကံကအကျိုးပေးဘူးအဲဒီပုဂ္ဂိုလ်ဘာလုပ်လဲနေရာတကမှာဂုံညက်လိုက်ပြီးအမြဲတမ်းရှင်းပြန်နေတယ်သူစိတ်ထားကဒီကံကအကျိုးပေးဘူးဒါချင်းရှင်းလိုက်ကြကိုယ်တိုင်ကအတ္တပဲဆိုသိတယ်အတ္တယုတင်တာဒါရမတာရာခဘာတယ်လို့ပဲသူကရှင်းနေတယ် သင်္ကြန်ချင်းရှင်လိုက်ကြကိုယ်တိုင်ကကောင်းပြီးတော့ကောင်းတယ်ကောင်းတာမကောင်းတာကောင်းတယ်လို့ပဲသူကဂုံယူခြင်းလေနေချင်းရှင်လိုက်ရင်လည်းကိုယ်တိုင်ကသားတယ်မရချင်းရှင်လိုက်လည်းဂုံများကသားတယ်ဤစဉ်ဥစ္စာချင်းရှင်လိုက်လည်းကိုယ်ဤစဉ်ဥစ္စာကသားတယ်ဒီစိတ်ထားသူ့မှာအမြဲရှိတယ်နေရာတကမှာအမြဲတမ်းလက်ပြီးတော့သူကဂုံပြင်ခြင်းနဲ့စိတ်သက်တွေဝင်နေတယ်ဘာဖြစ်လို့လဲ ကုန်ပြင်ခြင်းနဲ့ဒီမာနတွေခံရပြတစ်ချိန်ကဒီကံကိုပြုစုပြုထောင်ထားခဲ့တယ်အလားတူပဲအိဋ္ဌာဋ္ဌတွေကိုယ့်ရဲ့တာမနာလိုတဲ့စိတ်ထားတွေခံရပြီးတော့ကံတခုပြုစုပြုထောင်ဒီကံကအကျိုးပေးပြီဆိုတော့ဘာဖြစ်လဲဒီပုဂ္ဂိုလ်မှာအိဋ္ဌာဋ္ဌတွေကျတော့ခမည်းများသိဝင်တယ်သုမာတာအိဋ္ဌာဋ္ဌကိဝတိမဟုတ်ဘူးဒီကံကဒီကံက အကျိုးပေးလို့လူ့ဘဝရောက်ပြီလားတဲ့အခါနော်ဒီအိဋ္ဌခံထားတဲ့ကံကအကျိုးပေးလို့လူ့ဘဝလူခန္ဓာရရှိလာတဲ့အခါဒီကံမှာသူတို့ဘဝအပေါ်မှာမိမိကမလိုမုန်းထားတဲ့အိဋ္ဌစိတ်ဓာတ်ကိုခံရပြီးပြုလို့ပြုထောင်ထားတဲ့အတွက်ဒီကံကအကျိုးပေးတဲ့အချိန်ခါမှာလည်းမိမိကမလိုမုန်းထားတဲ့အိဋ္ဌမရှိတဲ့ခံရတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ကြီးမိမိနာမှာဝိုင်းရံနေနေနေဒါကြောင့်ကံနဲ
မိမိရဲ့စိတ်ဓာတ်ကိုမိမိအေးအေးလေးထားပြီးတော့စဉ်းကျင်အောင်ပေါ့လောဘရီဒေါသရီမောဟရီမမနရီဣဒရီမိစ္ဆရီအစရှိတဲ့ဒီအကုသို့ကိလေသာအငြိအကြီးတွေဝေဝေလေးကင်းနေအောင်စိတ်ထားပြီးတော့စဉ်းကျင်ဖို့လိုတယ်နော်ဒီတော့ဒီတရားတွေကြီးကြီးဆိုတော့ကလည်းဣန္ဒိယသံဝရတိကရှိဖို့လိုနေတယ်ဣန္ဒိယသံဝရတိကရှိရဆိုတော့ကလည်းဘာဝနာလုပ်ငန်းခွင်တခုခုနဲ့ကင်းပြီးတော့ဒီအိန္ဒိယသမရပြီးတော့ဘယ်လိုမှမပြည့်စုံဘူး။ဒါကြောင့်အစဉ်အတန်မြင့်နေတဲ့ဒါနတခုကောင်းမှုကုသိုလ်တခုပြုကျင်ပြီးဆိုရင်ဒီပုဂ္ဂိုလ်ဒီမိမိကသမထသမဖြစ်နေခဲ့ရင်မိမိရှုပွားနေတဲ့သမထအာယုန်ကိုသာနှလုံးသွင်းပြီးပါဝိပဿနာသမဖြစ်ခဲ့ရင်မိမိရှုပွားနေတဲ့သင်္ခါရတရားတွေရဲ့အနိစ္စဒုက္ခအနတ္တအခြင်းအကိုအာယုန်ယူပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာရေးသုံးတာတလဲစီတင်ပြီးကျွနေကြီးသာဝိပဿနာဖြစ်မှာရှင်နေခဲ့တော့မဖြစ်ပါဘူးဒုဒ္ဒနာမှာဝိပဿနာဉာဏ်ဤကဆင်ရထားတယ်ဝိပဿနာဉာဏ်ဤဆင်ရထားတဲ့ဒီဒါနတက္ကုပြုစုပြုထောင်လိုက်တဲ့အချိန်ခါမှာသူပုဂ္ဂိုလ်ကသွန်အပ်ပြီးဖြစ်လာရင်လူကံပုဂ္ဂိုလ်တဏ္ဍမတိရှိတဲ့ယုတ်တရားနန္တရားလူပေးတဲ့ပုဂ္ဂိုလ်တဏ္ဍမတိရှိတဲ့ယုတ်တရားနန္တရားလူဘဝတို့လို့ခေါ်ဆိုအပ်တဲ့အဋ္ဌကယုတ်တရားအဲဒီယုတ်တရားနန္တရားယုတ်တရားတို့အပေါ်နဲ့အနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတန်တင်ပြီးတော့တဏှိဝိပဿနာရှုနေတဲ့ကြောင့်အင်းနဲ့ပေါ်လာလိုက်ရှုခဲ့ရင်ဒီဒါနသည်နိဗ္ဗာန်ကိုတည့်ရောက်နေတဲ့ဓမ္မတာမျိုးဖြစ်နိဗ္ဗာန်တော့ရမဂ်ရဲ့ရှင်ဘအပြည့်မြတ်တရားတို့ခေါ်ဆုံးအပ်တဲ့လမ်းကြောင်းဘုက္ခုဆောင်းရောက်ကြောင့်ဒီဒါနတခုဖြစ်တစ်ခါပေးလို့ကြောင့်ဖြစ်တဲ့ကုသိုလ်စိတ်စေတနာဥဆောင်နေတဲ့မဟာကုသိုလ်မနောဓာရိကဇောဝိတိစိတ်အစဉ်တည်းရှိသောမဟာကုသိုလ်မနောဓာရိကဇောဝိတိစိတ်အစဉ်တည်းကိုလည်းတဖန်ပြန်ပြီးတော့အနိစ္စဒုက္ခအနတ္တလက္ခဏာဤသုံးတန်တင်ပြီးဒုနိညဝိပဒနာရှုဆိုင်ခဲ့ရင်လေဒါနကုသိုလ်စေနာကိုအခြေခံ၍ဥပဒနာဉာဏ်ဤကထလုံးပြီးဖြစ်ပေါ်လာဖြစ်ပေါ်လာတဲ့အတွက်ဒီကဲ့သို့သောဒါနမျိုးသည်နိဗ္ဗာန်ကိုတည့်ရဲ့သွားနေတဲ့ဒါနဖြစ်ချင်းကြောင့်အစဉ်အတန်အမြင့်ဆုံးဒါနအဲဒီလိုဒါနမျိုးပြုနိုင်မယ်ဆိုရင်တော့ဒီဒါနရဲ့သွားဟုတ်ကနိဗ္ဗာန်ကိုရောက်အောင်တည့်ရဲ့ပို့ဆောင်ပေးနိုင်တယ်ဘာဖြစ်လို့ဒီဒါနမှာဝိပဒနာဉာဏ်ဤကအကျဉ်းရဲ့နိဗ္ဗာန်မရောက်သေးဘူးဆန်းသန္တာကြီးတစ်ခုမှဖြစ်တာခဏတထောင်နားကြရမယ်ဆိုရင်လေထိုပုဂ္ဂိုလ်ရဲ့မန္တမဒီဌာနကလည်းအကျိုးပေးပြီဆိုရင်ထိုဌာနမှာဝိပဿနာဉာဏ်ကြီးကဆံရံထားတဲ့အတွက်သစ္စာနိဗ္ဗာန်နဲ့စက်တဲ့တရားစကားဟောကြားလိုက်တဲ့ဆိုနာယူလိုက်ရမယ်ဆိုရင်ပေါ့အရှင်ဘာဟိယဒါရုစရိယမထေရလို့ပေါ့ဖြစ်တာခဏအချိန်အနည်းငယ်အတွင်းမှာပဲသစ္စာနိဗ္ဗာန်နဲ့စက်တဲ့အတိတ်ဉာဏ်တွေကိုရည်ရည်ထင်ပါလေ။ဒါကြောင့်အသိဉာဏ်နဲ့ဒါနပြုခဲ့တဲ့ပုဂ္ဂိုလ်ကအသိဉာဏ်နဲ့အကျိုးပေး။အ
အစင်းနေတဲ့ဒါနကိုပြုစုပြုထောင်ခဲ့တဲ့ပုဂ္ဂိုလ်ကအစင်းနေနေတဲ့အကျိုးကိုရမိမိရဲ့ကံကြောင့်တည်းမိမိဒီဘဝကိုရောက်ရှိကြခြင်းဖြစ်အလားတူပဲမိမိပြုစုပြုထောင်ထားတဲ့ကံကြောင့်နောက်ဘဝမှာလည်းဘဝတစ်ခုကိုလက်ခံရအောင်ဒီတော့အဲ့ဒီလိုလက်ခံရတဲ့အပိုင်းမှာတော်ရီမှာဆံရံထားတဲ့အဝိဇ္ဇာတဏှာဥပါဒံကြီးနေကမတူတော့အကျိုးပေးဖို့ညီနေတူမလားမတူဘူးနာမည်ကျော်ဖြစ်တဲ့တောင်မြို့မဟာကဏ္ဍရောင်သူတော်ဘုရားကဘာစုတောင်းလူပဲဖြစ်ဖြစ်ဒီယောက်ျားပဲဖြစ်ဖြစ်ဒီယဟန်ဖြစ်ဖြစ်ဒီသာသနာပြုဖြစ်ဒီကြီးစုတောင်းနာမည်ကျော်ဖြစ်တဲ့တိရိကဓမ္မဗန္ဒဂာရိကဖြစ်တော်မူတဲ့မင်းကုန်းသူတော်ဘုရားကြီးကြတော့ဘာစုတောင်းဓမ္မဂရိကနန္ဒဖြစ်ဖြစ်ဒီအဝိဇ္ဇာတဏှာဥပါဒံရင်တူလားမတူဘူးတော်မြတ်မဂ္ဂနံတော်ဘုရားကယဟန်ဘုရားကိုလူလာတောင်းတလူဘုရားကိုလူလာတောင်းတအဲ့ဒီလူဘုရားဒီဖြင့်အထက်ဗမာပြည်နဲ့အောက်ဗမာပြည်နှစ်ခုရှင်လိုက်ရင်အထက်ဗမာပြည်မှာပဲလူဖြစ်ပြစီအောက်ဗမာပြည်မှာမဖြစ်ခင်ဘာဖြစ်လို့အောက်ဗမာပြည်ကနည်းနည်းလေးဖွံ့ဖြိုးနေတော့ဖွံ့ဖြိုးတဲ့မိဘတွေရဲ့ဝမ်းသွေးမှာတော့ပြည်တန်တွေတည်နေခဲ့ရလို့ရှိခဲ့ရင်ဒီရှိတဲ့ဥစ္စာတွေမိုးရင်မိလျော်ပြီးတော့မန္တနာပေါ်ကုံဝင်ရောက်ပြီးစီရန်ပြုနေတဲ့စွန့်အင်းတွေရုပ်ရောသွားမှာသူတွေ့ရင်လေနော်ဒါကြောင့်ရှင်ရတဲ့အထက်ဗမာပြည်မှာပဲသူဖြစ်ခဲ့ဟုတ်အဝိဇ္ဇာတဏှာဥပါဒဏ်ကြီးတူလားမတူဘူးရုပ်ရောပြုထားတဲ့သင်္ခါရကံကြီးတွေကတူမလားဘယ်ကံကအကျိုးပေးမယ်ဆိုတော့မပြောနိုင်ဘူးသို့တော့သရောဖျားကြီးရဲ့ကံကြီးကတော့မပြောပါနိုင်တော့အသိဉာဏ်နဲ့ဉာဏ်ဉာဏ်ဆိုရှိပါနော်အဲ့ဒီဉာဏ်တွေကတကုတ်ကတော့အကျိုးဖြစ်တယ်အလားတူပဲတိပိဋကတရဓမ္မဗန္ဒဂရိကဖြစ်တော်မူတဲ့မင်းကုန်းတော်ဘုရားကြီးရဲ့အဝိဇ္ဇာတဏှာကြတော့ဓမ္မဂရိကအနန္တလို့အတိမားနေဓမ္မဂရိကအနန္တလို့အတိမားနေတဲ့သဘောကအဝိဇ္ဇာထို့ဓမ္မဂရိကအနန္တဘောကိုတွေ့တဲ့တက်မဲ့နေတဲ့သဘောကတဏှာထို့ဘောကိုသိတတ်ဆွဲနေတဲ့သဘောလေးကဥပါဒာဒီအဝိဇ္ဇာတဏှာဥပါဒံကိုခြံရံပြီးတော့ဘဝတကြောင်မှာသင်္ခါရကံကြီးကိုပြုစုပြုထောင်ခဲ့ဒီသင်္ခါရကံကြီးကအကျိုးပေးမယ်ဆိုရင်သူမျောလင့်တောင့်တတဲ့ဓမ္မဂရိကနတ်ဘဝကိုအကျိုးပေးတောင်မျိုးတော်ဘုရားကြတော့သူမျောလင့်တောင့်တတဲ့ဟံဘဝကိုအကျိုးပေးအကြောင်းတရားဖြစ်တဲ့အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံကြီးကမတူတဲ့အတွက်အကျိုးတရားချင်းနဲ့တူမလားမတူဘူးနာမည်ချင်းတော့တူတယ်အဝိဇ္ဇာတဏှာဥပါဒံသင်္ခါရကံဆိုတဲ့အမည်ချင်းတော့ကတော့တူတယ်အချင်းရာချင်းလေကွန်းဒီလေနော်အဲ့ဒါကြောင့်ဒီနေရာမှာတွင်တင်သည်အတ္တလောမိမိဤကာမိနာကံစွမ်းဟုံးကြောင့်အာကန္တဝါဤလူလောကသို့ရောက်ရှိလာရသည်ဖြစ်ပေအတ္တလောမိမိဤကာမိနာကံစွမ်းဟုံးကြောင့်ကမိတ္တတိတမလွန်လောကသို့သွားရပြီလတံဒါလေးရှင်ရှင်ပြရအဲ့ဒီလိုရှင်ရှင်နဲ့ရင်ဒီကကြီးတွေမြတ်တော်အဖြစ်ရင်းနှီးမအိအိတ်ကဝင်လာဒီကောင်နဲ့တော့ငါကဒီလိုပြောရည်လေးချင်းဒီကောင်ကဒီလိုပြောရည်လေးချင်းသိတဲ့မှာမခံနိုင်အဲ့ဒီမခံနိုင်တဲ့စိတ်ကြခြင်းဆိုတစ်ခုကိုချင်းချင်းဤသွားကြတဲ့အိဋ္ဌကကံကံအကျိုးကိုချင်းချင်းလာပြီတခါတလေငါတမဒီလိုဖြစ်ရည်လေးချင်းငါသမီးမဒီလိုဖြစ်ရည်လေးချင်းဆိုပြီးတော့ဒီခါတည်းဟာမဖြစ်ချင်းနိုင်တဲ့စိတ်ကြခြင်းတွေဖြစ်ချင်းဖြစ်လာတဲ့အဲ့ဒီသင်္ခါမတိကံကံရဲ့အကျိုးကိုရှင်ရှင်နိုင်တဲ့သွားအပ်တာပေါ်လာပါစေ။အိဋ္ဌတိဖြစ်ခြင်းဝင်လာတယ်။ဘာဖြစ်လို့လဲ။ဥပက္ခသမ္ပုဒ္ဓဖြစ်တာ။ဥပက္ခသမ္ပုဒ္ဓရဲ့နောက်ဆုံးမှာပတ္တိသမ္ပုဒ္ဓ၊သမာဓိသမ္ပုဒ္ဓကတက်ပြီးပါနေတော့ပတ္တိသမ္ပုဒ္ဓကကိုယ်စိတ်တို့ရဲ့အကျဉ်းကြီးတဲ့သွားအပ်လိမ့်မယ်။ဥပက္ခရဲ့နောက်ဆုံးမှာပတ္တိဆိုတဲ့ဘုဇဉ်တရားကတက်ပြီးပါလာတော့ဒီသင်္ခါမအိဋ္ဌကနှလုံးအိမ်အတွင်းမှာဖြစ်ခြင်းဝင်လာတယ်။ရှင်ခင်းတခုနော်ဒါကြောင့်ဤတော်ပြီအတ္တနောကမ္မိနာအာကန္တဝအတ္တနောကမ္မိနာကမိတ္တိဤတော်ပြီမိမိချင်းမြန်တို့နေတဲ့သောတ္တဝသည်လည်းပဲအတ္တနောမိမိကမ္မိနာကံစွမ်းအားကြောင့်အာကန္တဝဤလူလောကသို့ရောက်ရှိလာရသည်ဖြစ်၍အတ္တနောမိမိဤကမ္မိနာကံစွမ်းဟုံကြောင့်ပင်လျင်ကမိတ္တိဓမ္မနောလောကသို့သွားကြသွားရပြီလိမ့်မယ်တွင်နေသည်ကံအဘယ်ပုဂ္ဂိုလ်တတ္တဝါကိုကိလယတိရှင်မြတ်တို့ရဲ့နေပြီသနည်းရှင်မြတ်ပြည့်မိမိလည်းမိမိရဲ့ကံစွမ်းဟုံးကြောင့်ဒီဘဝရောက်လာပြီးဓမ္မလောကမိမိရဲ့ကံကြောင့်ပဲသွားရမိမိအလွန်ရှင်မြတ်တို့နေတဲ့ဒီတတ္တဝါကိုလှမ်းကြည့်လိုက်ကြတဲ့သူဟာလည်းသူ့ကံကြောင့်ဒီလူလောကရောက်ရှိလာပြီးသူ့ကံစွမ်းဟုံးကြောင့်ဓမ္မလောကကိုသွားရမယ့်ပုဂ္ဂိုလ်သာဖြစ်တယ်ဒါကြောင့်သင်ဟာဘယ်လိုပုဂ္ဂိုလ်ကို
ရှင်မြတ်တို့နေရာကလေးလို့ဣတိအေဝံဤသောလျှင်ကမ္မတက္ကတာဒါကမ္မတက္ကတာပိသဝကနေနာသကံကံတလင်းကိုပဲဥစ္စာရှိသည့်အဖြစ်ကိုသင်ញင်သည်ဤအစွမ်းဖြင့်တော်၎င်းအဲ့ဒီလိုသင်ញင်နေမဲ့ဆိုရင်လေဥပ္ပခသံဖို့ဖြင့်တရားခေါ်လာတဲ့ဘယ်လိုပေါ်မလဲလို့ပြောခဏကံကံရဲ့အကျိုးကိုသင်ញင်လိုက်တဲ့အချိန်မှာဒုက္ကံကြောင့်ဒုတိဝရောက်တယ်ဒုက္ကံကြောင့်ဒီဘဝကနေဒုက္ခဘဝအတွင်း ငါကံကြောင့်ငါဒီဘဝရောက်တယ်ငါကံကြောင့်ငါဟောဘဝကိုသွားလိုက်အဲ့ဒီလိုသင်ញင်လိုက်တဲ့အချိန်မှာဒီပုဂ္ဂိုလ်တ္တဝါတို့တရားအပေါ်နဲ့အလွန်ချင်းမြတ်နိုးနေတဲ့ဒီစွန့်အင်းလေးကြီးကျော်သွားတယ်နော်ကံကံရဲ့အကျိုးကိုဒီလိုသင်ញင်လိုက်တဲ့နေ့ဒီပြိုင်နေတဲ့အမတန်ချင်းမြတ်နိုးနေတဲ့သရဝအပေါ်နဲ့ချင်းမြတ်နိုးနေတဲ့ဒီစိတ်ဓာတ်ကလေးကြီးကျော်နေသွားဥပ္ပခသဘောဝင်လာလိမ့်နော
ပရမတ္ထတောပရမတ္ထသဘောအဖြင့်တတ်တော်ရေဝတ္တတော်ဒီပြင်းနဲ့တိမရှိပဲ။ယောဇမိမှာဘုဂုတ္တတော်လူနာပြမစရာခုနကပြောတယ်။ပရမတ္ထသစ္စာ၄ဘက်ကလှမ်းကြည့်လိုက်တော့မရှိဘူး။ပရမတ္ထသစ္စာ၄ဘက်ကကြည့်လိုက်ရင်ရှိနေတာကယောဒိယအစုဘုံရှိတယ်၊နန္ဒိယအစုဘုံရှိတယ်၊ယောဒိယနန္ဒိယအစုဘုံရှိတယ်၊အကြောင်းတရားအစုဘုံရှိတယ်။တခါဒီယုတ်နဲ့ကြောင်းကြောင်းသင်္ခါရတရားဒီကိုလှမ်းကြည့်
မှန်တယ်ဒုက္ခတရားအစုပုံသာမှန်တယ်အနတ္တတရားအစုပုံသာမှန်တယ်ဖြစ်ပြင်းပြင်းနေတဲ့အနိစ္စတရားအစုပုံသာမှန်တယ်ဖြစ်ခြင်းပြင်းခြင်းဖြင့်အနိစ္စခံရတဲ့ဒုက္ခတရားအစုပုံသာမှန်တယ်မပျက်စီးပဲအကျိတ်ခဲအခိုင်မာနှစ်သာရအဖြစ်ပြီးနေတဲ့အတ္တမဟုတ်တဲ့အနတ္တတရားအစုပုံသာမှန်တယ်နော်ဒါကြောင့်အဲ့ဒီအနိစ္စတရားအစုပုံတွေကဘလို့အနိစ္စလဲလို့မင်းကကပြောခဲ့တယ်အဲနတ်လောကကိုကြည့်လိုက်တော့မျက်စိတို့မိလျှက်တွေပြဆိုတဲ့အချိန်ကာလကိုအကျဉ်းကလေးတိသိမ့်တော့ပေါ်တဘုံခန့်တော့တက်တန်းရှိတဲ့အနိစ္စယုတ်လောကကိုကြည့်လိုက်ရင်မျက်စိတို့မိလျှက်တွေပြတစ်စက္ကန့်လောက်ခေါ်ဆုံးအပ်တဲ့အချိန်ကာလကိုဗဒင်းငါးတောင်ခန့်တော့ပေါ်ရင်တဘုံခန့်တော့တက်တန်းရှိတဲ့အနိစ္စအဲ့ဒီလိုလည်းဉာဏ်ဉာဏ်ကြီးဖြစ်ပြနေတဲ့ယုံနာဓမ္မတာပရမတ္တသစ္စာနေမတကယ်ထင်ရှားရှိနေတာဖြစ်ခြင်းကြောင့်ဒုပရမတ္တသစ္စာနေဘက်ကိုဉာဏ်မြင်အောင်ဉာဏ်အမြင်သိအောင်ရှုနေတဲ့ယောဂဝါစရပုဂ္ဂိုလ်အဖို့ဒုဖြစ်ပြီးပြည့်နေတဲ့ယုတ်ဒီနန္ဒီတဲ့ကဘယ်ယုတ်နန်းကိုငါဒီဖြစ်ခြင်းဉာဏ်တို့နေတယ်လေပြန်ပြီးဆန်းစစ်ကြည့်ရအဲ့ဒီလိုဆန်းစစ်ကြည့်လိုက်တဲ့အချိန်ခါမှာမိမိဖြစ်မြနိုးနေတဲ့ပုဂ္ဂိုလ်တ attva ကိုယုံနာလောကမှာရှားဖွေကြည့်လိုက်တော့မတွေ့ဖြစ်ပြီးပြည့်နေတဲ့အနိစ္စတရားသာတွေ့တယ်။ဖြစ်ချင်းပြည့်ချင်းဆိုအနိစ္စခံရတဲ့ယုံနံတရားသာတွေ့တယ်။မပြည့်စည်းပဲအကျေကအခိုင်မာနှစ်သာရအဖြစ်ပြီးနေတဲ့အတ္တမဟုတ်တဲ့အနတ္တယုံနံတရားတွေသာတွေ့တယ်။အဲဒီယုံနံတွေထဲမှာပုဂ္ဂိုလ်တ attva ချင်းမြနိုးနေတဲ့ပုဂ္ဂိုလ်တ attva ကိုလိုက်ပြီးရှားဖွေကြည့်တော့လဲရှားဖွေလို့မတွေ့ဘူး။အဲဒီလိုမတွေ့ခဲ့ရင်လဲဒီတရားအပေါ်နဲ့အလဲလိုက်ခံနေတဲ့အဆောင်အရည်ပေါ်လာလိမ့်မယ်။ဒီကံကံရဲ့အကျိုးကိုသိမြင်ရင်လဲဒါဝါအပေါ်နဲ့အလဲအလတ်သိထားနိုင်တဲ့သွန်အပေါ်လာမယ်ရှင်းမြနှုတ်ဟုညွန်နေသောပုဂ္ဂိုလ်တ attva ဇီဝအတ္တကင်းစိတ်နေတဲ့သဘောပရမတ္ထသဘောတသက်ကိုသာသိမြင်နေမယ်ဆိုလို့ရှိရင်နော်ပရမတ္ထသဘောတသက်ကိုသာသိမြင်ပြီးပုဂ္ဂိုလ်တ attva ဇီဝအတ္တကင်းစိတ်မှုသဘောကိုဉာဏ်မြင်အောင်ကြည့်ပြီးတော့သိမြင်နိုင်မယ်ဆိုလို့ရှိရင်လဲထိုချင်းမြတ်လို့နေတဲ့သဘောအပေါ်နဲ့ဥပ္ပခသံဃောရှင်တရားကြီးပေါ်လာနေတယ်အလက်လက်ထနေတဲ့အခြေအနေပေါ်လာမှာနော်ဒါကသဘောပဲပြီးတော့ကံကံရဲ့အကျိုးကိုသိမြင်ခြင်းပရမတ္ထဓမ္မသဘောကိုသိမြင်ခြင်းနှစ်ခုနော်နောက်တစ်ခုဒွိဟာကာရေဟိသင်္ခါရမစ္ဆတံတံသမုဋ္ဌာဘိတိသင်္ခါရတရားတို့အပေါ်နဲ့အလက်အလက်ရှင်းကိုထနေတဲ့သွမ်းအားနှမျိုးတော့အချင်းအတူဖြစ်ပေါ်လာမယ်ဘယ်လိုလဲသင်္ခါရတရားဆိုတာကဒီနေရာမှာသက်ရှိတရားတွေကိုတတ်တယ်လို့သုံးထားတယ်နော်ရဝါလို့သုံးပြီးတော့မဲ့မဲ့ဒီစည်းဝှထုအစုစုကိုကြာတော့သင်္ခါရဆိုပြီးဒီလိုသုံးထားတယ်နော်ဒါကြောင့်ဤတန်စီဝရအနုဘောပေနဝနာဝိပါဒံဇေဝဇိနဘာဝံသဥပကန္တဝါပါဒပုံသန္နသောလကံဟုတ်တော်ယတိတောတိယသတ္တိယဘုဒ္ဓတိသစ္စေပနာတသမိကောဘုယအနတ္တဧဝံဝိနတိတောလေယတိဧဝံအတ္တမိကဘာဝပစ္စဝခဏိနာ
Nadania idan dawa galigadi, eon dawa galigada visa wakadinasa. Yada zivere eon bada di dubi, ozana gadava. Ida zivra idanga diga nubovena, asin adai abhi. Wona wigara densewa asin ibhogyandi I akidolaga. Sina bahonsa, hona di I akidolaga uba gandawa kayok di pive. Pada bosana solagan chido odi hodawa pive. Yadhi gadi yadawe zophe sadini yadzophe thayde. Sabodhi yadhi boida di chubele me. Tanga chila, no? Di tanga li wopi da akha chubhevi papila, no? Wana uyu kara. Asini ka chubhevi kogyan bha. Ayao asini ka sabi da yasi lali, no? Mula adi dunga lo. Tau gyan ni de. Ayao asini. မဖြစ်နိုင်တော့ဘူးတဖြည်းဖြည်းအယောင်ရှိနေကစပြီးပြတ်လာတယ်နော်အဲဒီလိုအရှင်နေဖောက်ပြန်ပြီးတဲ့နောက်တဖြည်းဖြည်းဘာဖြစ်လဲဒိဏဘာဝအဆင်းပြေတော့ဖြည်းဖြည်းတဲ့အဖြစ်ကိုရောက်ပြီဆိုလို့ရှိရင်ဘာလုပ်လဲဘာဒဘုံစနာဆိုလကံဟုတ်တော်ပါခြေတုပ်တဲ့ပစိုးဟုတ်ကလေးတော့ဖြစ်သွားလိမ့်ခြေတုပ်ပစိုးဟုတ်ကနေပြီးတော့နောက်ဆုံးသိပြီညစ်ပါလာပြီဆိုလို့ရှိရင်ဘာဖြစ်လဲဆွေ
ယူပြီးတော့အဝေးကိုသွားပြီးပြည့်ရမယ်သဘောရှိလားနည်းနော်သစီပဏာတတမိကောဘွေယသစီအကြွေအတ္တထောတင္ကဤတမိကောပိုင်ရှင်ဒီသစီဘွေယအကြွေပညာအံတင္ကကိုပိုင်ဆိုင်ကြီးတဲ့ငါဒီတင္ကကိုပိုင်ဆိုင်တဲ့ပိုင်ရှင်အကြွေမြတ်ဖြစ်မယ်ဆိုရင်နော်ယောတတိဤသောဖြစ်ကတိရှိသောအတ္တထောတင္ကအေယောဤသောဝိနာတိတောပြည့်စည်ခြင်းကဝါပြည့်စည်ခွင့်ကိုနတရိယမပိလျာတင္ကကငါပိုင်ဆိုင်တဲ့တင္ကကဧကံဖြစ်ခင်မယ်ဆိုရင်ဤလိုပြည့်စည်ခွင့်ကိုငါဘယ်လိုမှမပိနိုင်မပိရင်လည်းမပိပဲနေလို့ရရဒီတော့မိမိပိုင်ဆိုင်တဲ့ပြည့်စည်တဲ့ခုဖြစ်ခဲ့မိမိလူလောကယူနိုင်တဲ့ပိလောကပိနိုင်တဲ့သမုဒိတ္တစာနဲ့နော်မပေးလို့ပဲသိမိခိုင်းရင်လည်းသိပဲနိုင်တယ်အဲ့ဒီသမုဒိသစ္စာနဲ့မှဒီသဘောတရားထင်ရှားရှိတယ်လို့အကဲဒီပရမတ္တသစ္စာနဲ့ကိုကြည့်လိုက်တဲ့အချိန်ခါမှလည်းဒီသင်္ကန်းကမိမိပိုင်ဆိုင်နေတဲ့သင်္ကန်းဖြစ်ခဲ့မယ်ဆိုလို့ရှိရင်ဒီသင်္ကန်းရဲ့ပြည့်စုံကြောက်ကြောက်သွားတဲ့အခွင့်အလမ်းကိုငါဘယ်လို့မှမပေးဘူးမပေးပဲနေရင်နေလို့ရရအခုမရတဲ့သဘောကိုကြည့်လိုက်တော့ဒီသင်္ကန်းကမိမိကိုယ်ပိုင်သင်္ကန်းမဟုတ်ဘူးကိုယ်ပိုင်မဟုတ်ဘူးဆိုတော့ဖားပြတ်ပရမတ္တသစ္စာနဲ့မှမိမိဆိုတာရှိကိုမရှိငါဆိုတာရှိကိုမရှိသူဆိုတာရှိကိုမရှိဘူးငါမှမရှိတာငါပစ္စည်းဆိုတာကိုရှိရောမလားမရှိတော့ငါမရှိခြင်းကြောင့်ငါပစ္စည်းမရှိသေးတော့မဟုတ်ဘူးအဲ့ဒီပစ္စည်းလို့သတ်မှတ်ထားအပ်တဲ့ဒီငါကိုယ်တိုင်းကဖမ်းပြီးဓလိပါဆွဲကလအမှုန်နေအလုံးဖြစ်တော့ဒီအမှုန်လေးတွေကိုတက်ခွဲကြည့်မကြည့်ဘူးသဘောတရားချင်းကိုဥဒုခေါ်တဲ့ဒီသောတတ်ကြောင့်ဖြစ်အဲ့ဒီယောသဘောတရားလေးကဖြစ်ပြီးပြင်းနေတဲ့အနိစ္စတရားတော်မှန်တယ်။ဖြစ်ချင်းပြင်းချင်းဆိုအနိစ္စခံရတဲ့ဒုက္ခတရားတော်မှန်တယ်။မပြည့်စုံတဲ့အတေခဲအခိုင်အမာနှစ်သာရအပြင်ဒီလိုပဲအတ္တမဟုတ်တဲ့အနတ္တတရားတွေသာမှန်နေတယ်။တကယ်အနိစ္စဒုက္ခအနတ္တအဖြစ်ဖြစ်နေတယ်။အနိစ္စဒုက္ခအနတ္တအဖြစ်ဖြစ်နေတဲ့အတွက်ဒီယုတ်တရားလေးကငါဟာပါလို့လှမ်းပြီးဆွဲယူကြည့်ဆွဲယူလို့ရနိုင်တဲ့အချိန်မရှိဘူး။ဒီယုတ်တရားလေးကသူ့ဟာပါပဲလို့နှမ်းပြီးဆွဲယူပြီးဆွဲယူလို့ရနိုင်တဲ့အချိန်မရှိဘူးနော်ဒါကတန်ခမ်းဘက်ကပိုင်းရှင်ဘက်ကနေလှမ်းကြည့်လိုက်တော့လေပိုင်းရှင်ဖြစ်တဲ့ယုတ်ဒီနန်းဒီသမုဒိသစ္စာနဲ့ကပိုင်းရှင်လို့ခေါ်နေတဲ့ပရမတ္ထသစ္စာနဲ့ကပြောလိုက်တဲ့ယုတ်ဒီနန်းဒီကိုပြန်ပြီးဆက်ဆင်ကြည့်လိုက်တော့လေငါလို့ပြောလို့အောင်သူလို့ပြောလို့အောင်တတန်းရှင်နေတဲ့ယုတ်နဲ့ဆိုတာမရှိဘူးဖြစ်ပြီးတာနဲ့ချက်ချင်းပြက်ဒါကြောင့်အကယ်၍မြတ်ပိုင်ရှင်ရှိခဲ့မယ်ဆိုရင်မိမိပိုင်ရတာမှန်ခဲ့မယ်ဆိုလို့ရှိရင်တော့ဒီသင်္ကန်းကြီးကအခုလိုပြည့်စုံသွားခွင့်အဆင်းပြေသွားခွင့်ကိုပေးမလားမပေးဘူးမပေးရင်မပေးတဲ့အတိုင်းကြီးနေရအခုတော့တည်နေတဲ့သဘောရှိတာမရှိဘူးဒါကြောင့်အတ္တမိကဘဝပိုင်ရှင်မရှိတဲ့သဘောကိုသိက္ခာဝကနိနသာဆင်ញင်းချင်းဤအစွမ်းအပြင်တော်လည်းပဲသင်္ခါရမစ္ဆာတတ္တသင်္ခါရတရားတို့နဲ့အလဲလထမ်းနှိုင်းတဲ့စွမ်းအားဟုခေါ်ဆိုအပ်တဲ့ဥပက္ခတမုသင်တရားသည်ဥပ္ပေသတိဖြစ်ပေါ်၍လာတတ်ပေ၏။ဒါပြောနော်။ပိုင်ခြင်းမရှိနေတဲ့သဘောလေးကိုနှမ်းပြပြီးတော့ဆင်ញင်ကြည့်ရမယ်။အဲဒီလိုဆင်ញင်တဲ့ဉာဏ်လေးဝင်လာပြီဆိုလို့ရှိရင်လေဒီသင်္ခါရတရားအပေါ်နဲ့သိကအလဲအလတ်ထမ်းနှိုင်းတယ်။အလဲအလတ်ထမ်းနှိုင်းတယ်ဆိုတာကတော့
ကိလေသာရမဖြစ်အောင်သိကိုကာစီခဏနေဆိုအဲဒါကတော့မောဟစရအစွန်းနေပဲသိတယ်ရောက်မသွားအောင်ဒီသင်္ခါရအယုံအပေါ်နဲ့သိကိုအလေလက်ခဏနေဆိုအဲဒီစွန်းအားလေးတခုပေါ်လာလိမ့်မယ်နောက်တခုအနတ္တနိယဣဒံတဝကာလိကံဒီဣဝံတဝကာလိကာတာပိစ္ဆဝခဏိနသာဒါကပရမတ္တသစ္စာနေနော်ဘာပြောလဲဣဒံဤသင်္ခါရဒီကအနတ္တနိဣဒံဤသင်္ခါရဒီကအနတ္တနိယဤသို့အတွန်းကုန်မခဏိဝါဤသို့အတွန်းတို့မရောက်နိုင်သည့်တဝကာလိကံသို့သုံးဆောင်ရာကာလမြာနာရှိသည့်ဝါအခိုက်တကာလလာရှိသည့်ဟောဒီစီဣတိအေဝံဤသို့တဝကာလိကဘာဝပိသဝခဏိနာသတဝကာလိကဤအဖြစ်ကိုဆင်ခြင်းခြင်းဖြင့်၎င်းဣတိဤသို့ဒွိဟာကာရိဟိနှမျိုးသောအခြင်းအရာတို့ဖြင့်သင်္ခါရမစ္စတတ သင်္ခါရတရားတို့နဲ့လိမ့်လိမ့်ရှုတတ်သည့်အဖြစ်ကိုသမုဒ္ဓပိဋိဖြစ်စေ၌ဤသင်္ခါရတရားတွေနဲ့လိမ့်လိမ့်ရှုမှုဆိုတဲ့ဥပ္ပက္ခသမုဒ္ဓတရားဖြစ်ပေါ်လာစေနိုင်တယ်။တဝကာလိကသူတို့ကတဝကာလိကအခိုက်တန်တာကြီးတယ်။အရှိခိုင်ကန့်တည်တတ်နေတဲ့တရားမဟုတ်ဘူး။တဝကာလိကအခိုက်တန်တာတည်တယ်ဆိုတော့သမုဒ္ဓပိဋ္ဌာန်နေဘက်ကကြည့်လဲမှန်ပါတယ်မှန်နေကြောက်နော်။နောက်ဆုံးသုံးမြေပ
လို့ခေါ်ဆိုအပ်တဲ့အချိန်ကာလအတွင်းမှာပင်ဒီအချိန်လေးကိုဂရီ9000ခန့်လောက်ပုံတဘုံခန့်လောက်ကတက်တန်းရှိတဲ့ဓမ္မကတိကဖြစ်တယ်။အဲဒီလောက်လည်းဉာဏ်ကြီးဖြစ်ပြနေတဲ့တရားတွေဒါကြောင့်ဒီတရားတွေမှာပိုင်းဆိုင်နေတဲ့ပုဂ္ဂိုလ်ကိုလှမ်းပြီးရှားဖွေနေမယ်ဆိုရင်ရှားဖွေလို့လည်းမတွေ့နိုင်ဘူး။ပါရမတ္တလက်ဆံဒါကြောင့်အရှိခိန်ကတည်တဲ့သဘောမဟုတ်ဘူးအဲ့ဒီသဘောကိုညာနဲ့မြင်ပြီးဆိုလို့ရှိရင်ဒီသင်္ခါရတရားအပေါ်၌စိတ်ကိုအလဲအလတ်ထားနေတဲ့သွားရည်ပေါ်လာနိုင်နေနော်ဒါကြောင့်တတ္တမိစ္ဆတ္တသင်္ခါရမိစ္ဆတ္တနှစ်ခုနော်ဘရဝါရီအပေါ်၌စိတ်ကိုအလဲအလတ်ထားနေခြင်းသင်္ခါရခေါ်တဲ့တက်မဲ့ပစ္စည်းဝတ္ထုအစုစုအပေါ်၌စိတ်ကိုအလဲအလတ်ထားနိုင်ခြင်းနှစ်ခုနော်နောက်တစ်ခုသတ္တသင်္ခါရကိလယန္တပုဂ္ဂလပရိဝဇနတာသင်္ဂံကိုပုံစံမှန်ထပ်ပြလိုက်ရင်ဉာဏ်ဤတဲ့ပစ္စည်းဝတ္ထုအားလုံးမှာလည်းအသုံးဆောင်မှုတို့ကပုံစံတူပဲမှတ်ပြနော်သတ္တသင်္ခါရကိလယန္တပုဂ္ဂလပရိဝဇနတာသတ္တဝါသင်္ခါရအတောအပေါ်၌ရှင်ဉာဏ်တို့တဲ့စိတ်ကလွန်ကဲနေတဲ့ပုဂ္ဂိုလ်ကိုကြောင်းခြင်းခြင်းဒီ၎င်းကြောင်းခြင်းခြင်းဖြင့်၎င်းသရဝသင်္ခါရ၏အပေါ်၌အလွန်ခြင်းမြတ်လို့နေတဲ့စိတ်ဓာတ်ရှိတဲ့ပုဂ္ဂိုလ်ကိုရှောင်ကျင်ပြရအဲဒီလိုရှောင်ကျင်ခဲ့မယ်ဆိုလို့ရှိရင်လည်းဥပ္ပခာတမုစင်တရားပေါ်လာနိုင်နေနော်ဘယ်လိုလဲသတ္တသင်္ခါရကိလယနာပုဂ္ဂလပရိဝဇနအတ္တိဣဒ္ဓယောပုဂ္ဂလောဇီဟိဝအတ္တနောဗုဒ္ဓတိတ္တတိဧပပစီတဝအတ္တနောအတ္တဝတိကတမနုဝိဇာယကာတိပေမမယတိသဟာတိနေဝနိသကိတိသရဏသူသိကမသီဝရဒောဝနသီဝရဒောဝနရဇနပတ္တပသနာတိနိရောတိမုဟုတံမိအပတံတောအတုဂောတမေရောကုဟိအတုဂောတေရောကုဟိတိဗန္တမိဂောဝိယဤတောစီတောသအာလောကိတိဘာပြောလဲဗန္တတိခါရကိလယနာပုဂ္ဂလပရိဝဇနတာတိဣဋ္ဌတတ္တသင်္ခါရပုဂ္ဂလသတ္တသင်္ခါရကိလယနာပုဂ္ဂလပရိဝဇနတာဟူသောဤစကားယ၌ယောပုဂ္ဂလောအကျင့်ပုဂ္ဂိုလ်သည်ကဂိဟိဝါလိုကြောင့်ပုဂ္ဂိုလ်သည်မူလီဟောတုဖြစ်ခြင်းဖြစ်ပါသည်အတ္တနောမိမိ၏ပပ္ပစီတောဝဂိဟိဝါလိုကြောင့်ဖြစ်သောပုဂ္ဂိုလ်သည်မူလီအတ္တနောမိမိဤဗုဒ္ဓဂိတာဓိကေသာသမိအစာရှိသည့်တော်ကမမယတိငါဥစ္စာဟုသူ၏အနေဤဝါမြန်တို့၏အနေဤပိုက်ပစီတော်ဝံဟံဖြစ်ခြင်းမူလီဖြစ်ပါသည်သောထိုဟံဖြစ်တဲ့ပုဂ္ဂိုလ်သည်အတ္တနောမိမိအန္တိဝါဒိကတမနုပိကယကတိကေအနိနေတေပိတူသောဥပိသောဥပိသေရှိသောတွင်တော်မအစာရှိတဲ့ပုဂ္ဂိုလ်တော်ကမမယတိမြန်တို့၏အနေပင်ဤလူတကာတကမလူကြောင့်ဘောမှာရှိတဲ့ပုဂ္ဂိုလ်ဖြစ်ခဲ့အနတ္တတိတမိတို့ကိုအမတန်မြန်တို့တယ်မမြတ်လို့တဲ့ပုဂ္ဂိုလ်ကတော့ရှားလိမ့်မယ်ဟုတ်လားနော်နောက်တစ်ခုယဟန်ဖြစ်ခဲ့မယ်ဆိုလို့ရှိရင်မိမိရဲ့အနိဝါဒိကခေါ်တဲ့အနိနေတိပိနတ်တိဝိဟာရိကခေါ်တဲ့အတုနေတိပိအစရှိတဲ့တိပိသာမိတိအပေါ်မှလည်းအလုံးချင်းမြတ်လို့တဲ့
ရတုဥပိသတုနေတဲ့ပုဂ္ဂိုလ်အပေါ်မှာလည်းအနော်ရှင်ရနိုးနေတယ်အဲ့ဒီလိုရှင်ရနိုးတဲ့အတွက်ဘာဖြစ်လဲဟာဒီနေဝနေသာကိသရဏာတိလူကြီးကမှာဤဝရဒေါဝနာရဇနာပါဒပသနာတိနိသောတိဟာဒီနေဝမိမိကိုယ်တိုင်ကိုယ်ဒီလက်ရောက်ဖြင့်ဒါလျင်ဝမိမိလက်ဖြင့်ဒါလျင်နေတန်ထောတပည့်သားမိစတဲ့ပုဂ္ဂိုလ်တို့ဤကိသရဏဒုသိကမှာစီရဒေါဝနာရဇနာပါဒပသနာတိနိသံဃောရေးချမှု အကျိုးဟုတ်ငံကိုဖို့လျော့မှုငံကိုဆုံးမှုတပိတ်ဖို့မှုအစရှိတဲ့အမှုတော့ကောရောဒီပြုဝေပေးလေဤမိမိရဲ့တပည့်တော်မိနေနော်ခေါင်းရိပ်မဲ့ဆိုလို့ရှိရင်ကိုယ်တိုင်ရိပ်ပြရမှာရှင်နဲ့သူသင်္ကန်းချုပ်ပြရရှိခဲ့ရင်ကိုယ်တိုင်ချုပ်ပြရမှာရှင်နဲ့သူသင်္ကန်းဆိုးပြရရှိရင်လည်းကိုယ်တိုင်ဆိုးပြရမှာရှင်နဲ့တပိတ်ဖို့ပြရရှိရင်လည်းကိုယ်တိုင်ဖို့ပြရမှာရှင်နဲ့တယ်နော် မုဟုတ်တံပိအပတ္တံတော်အသူကောတမနိရောကုဟိအသူကောတမနိရောအကွေဒီပန္ဒမိဂောဝိယဣတောစီဒောသအလောကေတိမုဟုတ်တံပိအတံငယ်မြအချင်းကာလအတွင်း၌တော်လည်းပဲအပတ္တံတော်မမြင်မတွေ့ကြရသည်ရှိသောအသူကောထုံမိတဲ့တမနိရောတမနိတိကုဟိအဘယ်မှာ